တတရ2563ခုလူတော်ဝဟာရပောဇာတတရ2382ခုဝါဒုလာပြေကျော်တရနည်းဆက်ကွန်းရဲ့ခဏလ2019ခုရပြီတော်များရောင်းတဲ့ဧသာကြီးမင်္ဂလာတော်မျိုးနဲ့ပလဲရုတ်တဲ့ယရဏမောင်တို့အတ္တမယိတာအတွင်း၌ပရိယတိသာသနာအဓိပတိသာသနာတိဟုသောသာသနာ300ရဲ့သာသနာ200ကိုအဓိကပဒနာပြုပြီးတော့အထုတော်မူကြသည်အနာရောရှင်ဟောရှင်မြတ်တို့ဤဒီနေ့ကစပြီးတော့မောရိကကာလဝါဒီသုံးလပတ်လုံးဘုရားရှင်ဤဥပရေတော်အတိုင်းအဲ့တော့ဘုရားရှင်မိတော်ဘုရားတဲ့လွန်လီပြီးတော့2500ကျော်2600ကျော်တော့ကဒီကနေ့တိုင်းတိုင်းဘုရားရှင်ရဲ့ဥပ္ပိတော်တိုင်းတိုင်းသာရှင်းဆုံးတော်မူကြတဲ့ခြေရဝါဒမြန်မာနိုင်ငံခြေရဝါဒသံဃာတော်များတို့ဒီကပထမဝါစုလက်ပြောပြင်းနေသည့်ဧတဝါကတော်မူကြခြင်းဘုရားရှင်ရဲ့အဆုံးအမတရားတော်မြတ်တို့ကိုတသဝေမသိလိုက်နာကျင့်သုံးတော်တဏှိတညွတ်ထဲလိုက်နာကျင့်သုံးတော်မူကြတဲ့အတွက်ဒါကြောင့်ခြေရဝါဒဗုဒ္ဓသာနာဖြစ်တယ်ဒါကြောင့်မို့လို့ဒီနေ့သံဃာတော်အရှင်မြတ်များဘုရားတွေ့တော်တို့သည်အရှင်ဘုရားများနဲ့တန်ត្រာဆက်ဆက်ဘဝဆက်ဆက်တွေကတူဘောတူအတိတ်ကံပစ္စုပန်ကံနှစ်ခုတိုက်ဆိုင်လို့တွေ့ကြတဲ့အခါမှာတူဘောမှာတူမေတ္တာသက်ဝင်လို့ညီနဲ့ကိုညီကိုနောင်ရင်တပည့်ဆရာနဲ့တပည့်ဆိုသလိုတူကိုတူကိုအကြောင်းရင်းခံပြီးတော့ဘုရားရှင်ရဲ့လူတော်ကြဖြစ်တဲ့ပရိယမကင်းတဲ့ပฏิပတ်မကင်းတဲ့ပရိယတိတဏ္ဍာရောမြတ်တေကိုထံဖို့ရွေးဆောင်ကြမှာဖြစ်ခြင်းကြောင့်ထံဖို့ရွေးဆောင်နေခြင်းဖြစ်ခြင်းကြောင့်ဤရှင်ကစားပြီးတော့ဝါဆိုခြင်းကိစ္စကိုပြုလို့ကြမှာဖြစ်ပါတယ်ဗျာဝါဆိုတယ်ဆိုတာကဣမသမေဝိဟာရေဣမတေမသံဝတ္တဥပိမိအိမသမေဝိဟာရဤကျောင်းတိုက်အတွင်း၌တေမသာဝတ္တဝါရင်းသုံးလပတ်လုံးတေမသာဝါရင်းသုံးလပတ်လုံးဝတ္တဝါကိုဥပေပိချင်းကပ်ပါဤတူရတော့ဝါရင်းသုံးလပတ်လုံးဤနေရာဌာနမှာဤဒီနေရာကိုမဲ့မသွားဘဲနဲ့ပရိယတိလိုပฏิပတ်တိလိုဖြင့်အထုပမယ်လို့ဘုရားရှင်ဘာမထံပေါ်ထံတော်ဘာမှမိတော့ဒါဝန်ချတာပဲဝန်ခံတဲ့သဘောသို့တော့ခွန်နေအတွင်းမှာတော့တရားဟောမယ့်ကိစ္စရှိတော့ခါရှိတဲ့ကား၎င်းအလူတစ်ခုကြောင့်တော့၎င်းမိဘနေမကောင်းဖြစ်တဲ့ကားတော့၎င်းတပတ်အတွင်းဝါပန်ပြီးတော့သွားလို့ရပါတယ်သွားခွင့်ပြုပါတယ်တပတ်ကြော်လွန်ခဲ့လို့ရှိရင်ဝါကျိုးသွားပါတယ်ရှိရှိတော့ဆရာတော်ကြီးတွေကတော့ဝါကျိုးရင်တဲ့အဲ့ဒီဝါကိုသတ်မှတ်လို့မရဘူးတဲ့ဝါတော့20ရှိတယ်20မြောက်ဖြစ်တဲ့အခါဝါကျိုးရင်တဲ့အဲ့ဒီဝါတော့20မှမရဘူး19ဝါပဲယူဆပါတယ်တဲ့ဒီခေတ်မှာကတော့ဘောတော်ရှိတော်ဆရာတော်ကြီးတွေဤဝါဒအဆုံးမကိုမလိုက်နာတော့ပါဘူး
ကိုဝါတနေ့ကုန်တနေ့ကြပြီးပြီးကျိုးကျိုးပဲပဲတဝါရတာပဲလို့အဲ့ဒါလိုထင်ကြကြဒီရတော့ရက်ကစားဖရားဝိဒါကြောင့်နေစဉ်တော့ကရတော်မှာရဟန်းခါတိတ်ခါထတ်တော့ချွေရင်ဆရာတော်ကြီးကကိုပြည့်စေပြီးတပည့်တော်ကိုပြည့်စေဖြစ်နေခံယူတဲ့အခါဆုံးမချွေရင်တိုက်တဲ့ဆရာတော်ကြီး အဲ့ဒါဒီကနေပတ်သက်ပြီးတော်တော်တဏှာကြီးခွဲလောက်ကိုဆုံးမပါဘူး။ညာလောက်ဆုံးမကြီးဘူး။အလုံးတရားတိတ်မွေးတယ်ရှေ့သူတော်ကောင်းကြီး။သူတော်ကောင်းကြီးဒီပရိယတ်ကြီးကြောင်းကြောင်းဝယ်တဲ့ဆရာတော်ကြီးဒီသူတော်ကဆရာတော်ကြီးကတော့ဝါကွာတယ်ဝါကျိုးတယ်ကိစ္စတော်တော်လေးပြောဖြစ်တယ်။အဖြစ်သင်ဖို့ဒါလေးဟာကျိုးသွားတဲ့ဝါဒီပြန်နဲ့ကောင်းမှာဟုတ်ဘူးတဲ့အကျိုးပဲအကျိုးသွားကြည့်လို့အ
ตรบะอลุบะเวโกเผกะโกก้องโพยิจิเดตะเยอะโดอะศีเบญะโดตานาโดเดมาเปตุยมะปิ้วมิมิหมูสุดะโลโกลุเตกันโกตาโกตาขันโกตาสัญญะโกปิ้วโดกันกายะกันโกถันเปลี่ยนละเมโกปิ้วโดกันวะจีกันโกถันเปลี่ยนละเมโกปิ้วโดกันมโนกันโกถันเปลี่ยนยอกเดมิมิปิ้วโดเดกายะกันวะจีกันมโนกันโดดิก้องเดกันเพชิมะก้องเดกันเพชิ มิมิบ่มาติอธิกปฐานะဖြစ်ခြင်းကြောင့်ဒီနေ့ဤရှင်ကစပြီးတပည့်တော်ရှင်ဘုရားများတပည့်တော်တို့သည်ဘုရားရှင်ရဲ့ဩဝိဒေတော်ဖြစ်တဲ့ဝိနည်းသိက္ခာပုဒ်ဒုလေးစားတော်အပြင်၎င်းမြတ်စွာဘုရားရှင်ရဲ့သုံးမတော်မူခဲ့တဲ့ပရိယတ္တိသာသနာပฏิပတ္တိသာသနာပฏิဝေဒသာသနာဆိုတဲ့သာသနာ၃ရပ်ထဲမှာ အဓိကပရဏာတိပရိယတ္တိသာသနာဖြစ်ပါတယ်ဗျာပရိယတ္တိမူလံသာသနာတာဆိုခြင်းကြောင့်သာသနာတော်ကြီးဒီအဓိကပရဏာတိပရိယတ္တိပရိယတ္တိဒီသာသနာတော်ကြီးရဲ့အကျင့်မူလဘုဒ္ဓအလို့ဖြစ်တယ်ပရိယတ္တိမကြုံးကျင်ဘူးလို့ဆိုရင်ပฏิပတ်တွေလုပ်တယ်ပေါင်းဝန်းကျင်တွေ့ရောအကျိုးမများပါဘူး ပရိယတ္တိမကြုံးကျင်တဲ့ပုဂ္ဂိုလ်တွေတရားတွေဟောရင်ဘာဖြစ်အမှားမှားအကြောင်းကြောင့်တွေဖြစ်ကိုတင်တယ်လို့ဟောလာတယ်ကိုတင်တယ်လို့ပြောလာတယ်ပရိယတ္တိမပါသောပฏิပတ်တိစကလုံးသည်အမှားမှားအကြောင်းဖြစ်တတ်တယ်ဘုရားရှင်ကိုစော်ကားတာရောက်တယ်ဘုရားရှင်သာနာတော်မြတ်ပြမတာရောက်သာသနာပြုတာမဟုတ်ပဲသာနာဖြစ်စည်းတာရောက်တယ်လို့မရှိတော့ဘူးတဲ့ဒီလိုငယ်ငယ်တုန်းကသာသနာတော်ဘဝဆိုရင် ပါဠိမှာအနဲ့မှားတဲ့အနဲ့မှားရင်တဲ့ယူဆမှားတဲ့တဲ့အယူဆမှားအကျင့်မှားတဲ့အကျင့်မှားရင်မဲ့ဖို့နေပါကွဲတာပဲတဲ့ရလဲဆရာတော်ကြီးဘဝနဲ့နဲ့ဆံမြန်တော်မူခဲ့တဲ့ဆရာတော်ကြီးပေါ့ပါဠိမှားရဲ့အနဲ့မှားတဲ့အနဲ့မှားရင်တဲ့ယူဆမှားအယူဆမှားအကျင့်မှားလို့ချင်းမဲ့ဖို့နေပါကွဲတယ်တဲ့ကိုကြိုးကြီးနဲ့ကိုစိတ်ချင်တယ်လို့ပြောဟောနေလို့ရှိရင် သာသနာပြုတာမို့သာသနာဖြစ်စည်းရရောက်ပါတယ်။ဒါလို့အရှင်တို့အရှင်တို့ဒီနေ့သင်ယူနေတဲ့ပရိယတ်တိသာသနာတော်ကြီးတပည့်တော်အတွက်အကြီးကပဓာနာပဲလို့ရှင်ပြန်များကြိုတင်ပြီးတော့ဝါမကတ်ခင်မှာနေတန်းအနေအားဖြင့်ပြောပေးပါတယ်ဗျ။နောက်မှာပဲဒီစက်ပြောပါမယ်။ဟောပါတာဒါတိုင်းပြန်စက်ရမှာ။အဲ့တော့တပည့်တော်ကစပြီးတော့ဝါဆိုဝါကပြုတော်မှာမို့လို့အားလုံးနှလုံးသွင်းတော်မူကြပါဗျာ။ အိမသမေဝိဟာရေအိမတေမသံဝတ္တံဥပ္ပေမိဒုတိယံမိအိမသမေဝိဟာရေအိမတေမသံဝတ္တံဥပ္ပေမိတတိယံမိအိမသမေဝိဟာရေအိမတေမသံဝတ္တံဥပ္ပေမိပါဖေယျာတရားတပည့်တော်သည်ဝါတော်41တဝါမြောက်ကိုဝါကတ်တော်မူခြင်းကြောင့်ဝါတော်45တန်ဃာတော်များဆက်ပြီးရွတ်ပါဗျာ 39ဝါတန်ဃာတော်များရွတ်ပေးပါဗျာ။38ဝါတန်ဃာတော်များရွတ်ပေးပါဗျာ။38ဝါတန်ဃာတော်များရွတ်ပေးပါဗျာ။39ဝါ33ဝါ32ဝါ32ဝါဝါတော်30
29 วาตังกา 26 วาตังกา 27 วาตังกา 28 วาตังกา 29 วาตังกา 30 วาตังกา 31 วาตังกา 32 วาตังกา 33 วาตังกา 34 วาตังกา 35 วาตังกา 36 วาตังกา 37 วาตังกา 38 วาตังกา 39 วาตังกา 40 วาตังกา 41 วาตังกา 42 วาตังกา 43 วาตังกา 44 วาตังกา 45 วาตังกา 46 วาตังกา 47 วาตังกา 48 วาตังกา 49 วาตังกา 50 วาตังกา 51 วาตังกา 52 วาตังกา 53 วาตังกา 54 วาตังกา 55 วาตังกา 56 วาตังกา 57 วาตังกา 58 วาตังกา 59 วาตังกา 60 วาตังกา 61 วาตังกา 62 วาตังกา 63 วาตังกา 64 วาตังกา 65 วาตังกา 66 วาตังกา 67
သာဓုသာဓုသာဓု20တဝါပါဗျာသာဓုသာဓုသာဓုပါဗျာဝါတော်20ပါဗျာ19ဝါပါဗျာ18ဝါပါဗျာ18ဝါပါဗျာ16ဝါပါဗျာ သာဓုသာဓုသာဓု15ဝါပါဗျာသာဓုသာဓု14ဝါသံဃာပါဗျာ13ဝါပါဗျာ12ဝါပါဗျာသာဓုသာဓုသာဓု17ဝါပါဗျာသာသာဓုသာဓု10ဝါရပါဗျာသာဓုသာဓုသာဓု9ဝါရသံဃာပါဗျာသာဓုသာဓုသာဓု10ဝါရပါဗျာသာဓုသာဓုသာဓု9ဝါရပါဗျာသာသာ6ဝါရပါဗျာသာဓုသာဓုသာဓု9ဝါရပါဗျာသာဓုသာဓုသာဓု4ဝါရပါဗျာသာဓုသာဓုသာဓု3ဝါရပါဗျာသာသာသာဓု2ဝါရပါဗျာ
Sādhu, Sādhu, Sādhu. Navāyāvāpīyā. Sādhu, Sādhu, Sādhu. Navāyāvāpīyā. ตวามะมยติเตยันโดมญาณเนกุญญะไลสุบะพะยาอิมาตะเมวิหาริอิมาติมาตังวัฏฏังอุเบมิยุติยัมปิอิมาตะเมวิหาริอิมาติมาตังวัฏฏังอุเบมิ ยัตติยัมปิอิมาตะเมวิหาริอิมาติมาตังวัฏฏังอุเบมิภะวะยาสาธุปริเตยารอโลจิยุปัตตะเสบิ ปูโซจาวะกุงโซเตยสัมมันตะสกวะเลตวันตระเกสังทุเทวดาธรรมมุนีราสัตตะตุนาโตเตกะมกะตะธรรมทวนะกาโลอะยังปัฏฐันตาธรรมทวนะกาโลอะยังปัฏฐันตา Namo Dada Bhagavato Arahato Dhamma Dhambuddhata Namo Dada Bhagavato Arahato Dhamma Dhambuddhata Namo Dada Bhagavato Arahato Dhamma Dhambuddhata Yedanda Danda Siddha Dhidharana Dharana Edan Lokandriwa Bhoma Bhoma Sadiwa Kuna Gana Gana Javada Tabhagalan Edi Ayandu Diwa Paragana gamaye meru yazi vatando Tando tando tayendo munivara vajanam dodo mega dhamega Abhito sakvalito yekha divasa jamano Yami kadambu nyantapa dhamadhi dhadega Abhita numodhidva dhamega dhadani radha Pamadara ida vandu arekadu vidhe dhado Adana dasa loka dao de bhavadu dhavada Adana bisa loki sa divare kandu dhavada Adivando dhukhi dhavi parivari adano Anigadu mena vandu dhavadabhi nyadibi Raza dhava, sora dhava Manuta dhava, amanuta dhava Egi dhava, odaka dhava Hidasa dhava, kanuka dhava Hendaka dhava, negada dhava, sinabhada roka dhava, adhandama dhava, adhandari dhava, adhapurita dhava, sanati adhamika konagura evajika manita bhadibi, ejadareza dhokara maida yekhara kathadihi, nana bhaya dhava, nana roka dhava, nana ubadhava dhava, yekhara kakanandu, Yamengala dvada tayi sinta yedu tadde vaka Toda nana dike sandi eta te tinsa mengala Eti dandi vadi vinata bababa vinatana Abha loka yidata yamengala dhamba namahi Ewa mitudan ekam tamayam bhagavata vatiyam vihārati Zedha vani anadha bendikata arami Adhago nyadara divada Abhikandara radiyya abhikandavana Evala kapan zedha vana obhadidva Yena bhagavati nubhadengami ubhadengamidva Bhagavantam bhikvadidva ikamantam adhati
Egamadanti dago dadiwada bhagavanda gadaya ezavadi. Hodiwa manodaza mengalani azindayo. Agengamana dodanam duimengala modama. Adiwanaza balena bandidane zadiwana. Uzaza buzaniana idamela modama. Padi ruba dida wadoza bobeza gada bonyada. Ada dama bani diza idamela modama. Ao de zinza de visa winioza do de gido. Uba didaza yawaza idamela modama. Mada bidu uba dana boda darada dingo. Nagulaza gamanda idamela modama. Taniza damasriya zanyaraganiza dingo. And always ani gamani idamela modama. Aradi viradi baba misa banasa dayamo. Abama doza damido idamela modama. Karavosa niwa doza dando disa gadenyuda. Kalina dama dawana idamela modama. Kandiza dova zadara dawana niza dadana. Kalina dama dagisa idamela modama. Taboza bhyamazri yinza riya desana dadana. Devana desigri yasa idamela modama. Pautata loka dami chaitanya dana gamati. Adokan virasan khima idamela modama. Eda didani gadwana tabada mabarazida. Abada dode grisanti. Tandina mingala modama. Imina parida dama nubawe na dodu di hodu tabada. Paridana do badaya dada grada dada baramiyo. Dada uba baramiyo dada baramada baramiyo di. Tamadina baramiyo bizama barizagi. Agara sriya nyarada sriya di. Tira sriya di. Eda sriya yo bizima bawe kabo gandhi. Sadi bini gamana brana siriyam bodhi belingi. Mara vizyan tabe nyudanya na badi vidha. Damasaka vodhani navalo gaudara damidi. Habibi mebura guni awil zidha. Vidaliya didu bakara daridu. Ida maradim parida garando. Ayatama ananda diya viya. Karunya zidha ubeda didwa. Kodi dharada dido jagwa dido divada. Yadana bariganando jinsa vidariya vurga. Roga manoda dobeganda vudanti vidambaya. Kaiba mandara dabidi paridanta vanamahi. Yani da bunani bhoma dandani. Bhoma niwa yani wa andalege. Aviva buddha tu manavandu. Adhobindagainsa tu nandu badida. Tathamai buddha nidha mitha mani. Mithyankurosa manudhiya vasaya. Hivasara dosa arandi yevale. Tathamai niya kada abha madha. Yankese vidha ira wa hura wa. Ekendu wa yan yarana banida. Nanodhama adhida gadagina. Hidambi bode yarana banida. Hidina tisi naduvati hodu. Kaya viraga amada banida. Yasetaka tajamuni tamahito. Nadina dami nadamati kensi. Idambi dami yarana banida. Edina tisi naduvati hodu. Yambodha di dobariwana yiduse. Tamadi manadi kinyamahu. Tamadi nadi nadamo navesati. Edambi dami yarana.
ံဣတိနာသစ္စေနသုဝတိဟောတုယေရိယာသစ္စာနေဝိပါဝါယန္တိကာမိယပိညာသုတေတိတာနိအိဇာပိသိဝန္တိဘုဒ္ဓံဗမတ္တံဟာတိမမဓမ္မမတိယန္တိဣဒံမေသံဃေယရဏံပဏိတံဣတိနာသစ္စေနသုဝတိဟောတုအာဝလဒသနသမ္ပဒါယတရားသူဓမ္မာစေတာဝန္တိသေကာယဒေတိဝေစီကိဉ္စီတင်းစသတိပါဝရမေယတ္တိကိဉ္စီစတုဟပါယိဇာဝိပါမုတ်တော်ဆဇာမိဒါနာနိအဘဘကတောဣဒံမေသံဃေယရဏံပဏိတံဣတိနာသစ္စေနသုဝတိဟောတုကိဉ္စာပိသောကမ္မကရောတိဘဘကံကာယေနဝါစာဥဒ္ဓစေတ္တဝါအဘဘသောတသပရိသဒါယအဘဘဒိတာဗရသဝုဒ္ဓဣဒံမေသံဃေယရဏံပဏိတံဣတိနာသစ္စေနရဝတိဟောတုဝနပဂုံဘေယထဗုဒ္ဓိသေကေဂိမာနမာရိဗြဟ္မသမေဂိမေတတုပမံဓမ္မဝရအတိတယိနိဗ္ဗာနကာမေပရမဟိတာယဣဒံမေသံဃေယရဏံပဏိတံဣတိနာသစ္စေနသဝတိဟောတုဘုနောဝရဏေဝရဒါဝရဟာရောအနုတ္တရောဓမ္မဝရံအတိတယိဣဒံမေဗုဒ္ဓေယရဏံပဏိတံဣတိနာသေစေနသုဝတိဟောတုခေနာပုရဏံနဝနာတိသံဘဝဝိယတစေတယတိကေဘဝသမေဒေကိနာဘိဇာအဝေရောလိစန္တာနိဗ္ဗာတိတရားယတယံပတိဘောဣဒံမေသံဃေယရဏံပဏိတံဣတိနာသေစေနသုဝတိဟောတုယာနိတာယံကိသိဝတ္တဘုံမာနိဝါယန္တိဝါအန္တလေကေဓာတကရံဒေဝမလောသာပုဇိတံဗုဒ္ဓနာမသမ္မာသဝတိဟောတုယာယိနာဝရဏိသမဂ္ဂတာနိဘုံမာနိဝါယန္တိဝါအန္တလေကေဓာတကရံဒေဝမလောသာပုဇိတံဓမ္မနာမသမ္မာသဝတိဟောတုယာယိနာဝရဏိသမဂ္ဂတာနိဘုံမာနိဝါယန္တိဝါအန္တလေကေသဒ္ဓါကရံဒေဝမရောသာဘုဇိတံအင်္ဂနမသမသောတိဟောတုအိမိနာပရိဒါဓမ္မနုဘဝိနသောတုတိဟောတုသဗ္ဗတံယတ္တနုဘဝတောယေခဏေဝဒသန္တိပေသနံအညိစီဝနုဇံတော်ရတ္တိနိဝမတ္တံတိတောဒုက္ခံဒုပ္ပတိသောရောဇာဘာဘဂေတိနဗ္ဗတတိဧဝမတိကုနုပေတံပရိဒံဓမ္မနမဟိကရဏီယမတ္တကုသရိဏယန္တသနံပဒံပိသမိဇသေကောဥဇောသုဇုသာသုဝါသောသသာသမုဒိနတိမာနိအန္တုသကောဇသုဘရောဇဘဂေသောသသနာဥကဟုတိအန္တုတရိယောဇနိဘကောဇအဘဂဗကုလိသောနန္ဒုဂိတောဘုဒ္ဓမာဇေကိသိယိနဝိယုဘေဥပဝတိယောဒုက္ခိနဝဂေမိနဝရောသဗ္ဗတ္တဝနောဒုက္ခိတ္တာဧကိသိဘာနာဘုဒ္ဓတိတသဝါသဝရဝနဝတိတာဧကဝယေဝမန္တာမြစ္စည်းမယတကံဒုက္ခထူလာဣဒဝယေဝအိဒ္ဓယေဝဒုယေဝသံတိအဝိတုယေဘုဒ္ဓဝသမဝိသီဝသဗ္ဗသတဝံတုသုဝိတ္တတအဘရောပရဏိကောဝေဒနာရိမေနာကတစိဏကိစီဒါဝတနာပတိကာတိညာနိညာမိညာတာဒုက္ခမိစေယဘာတတဏိယဗုဒ္ဓမာယုသာဧကဗုဒ္ဓမနောယခေဧဝံမိသဗ္ဗဗုဒ္ဓေသောမာနသံဘာဝေအပရိမာဏမေတ္တိသာသဗ္ဗလောကသမေမာနသံဘာဝေအပရိမာဏဟုတ်တံဒောဇာတိရိဇာအတံပတံအဝေရာမတံပတံဒိဋ္ဌံဇရဏိသိနောဝသယာနောယဝဒတဝိဒမိတောဣဒံသရေဒိဋ္ဌေယပြမမိတဝိဟာရမိတမဟုဧတိသာနုပကမသီလဝတ္တဏိနသံဘာနောအာမိသောဝိညာဂေတံနာဟိဇတောကဗ္ဗတိယပုဏ္ဏရိတိဣမိနာပရိဒဓမ္မနုဘဝေနသောတုတိဟောတုသဗ္ဗတာသဗ္ဗသေဝိသဇာတိနံဒေဝမန္တကရဝိယယာနာသေးရေဝိသံခောရာသေသင်္ဆဝိပရိသေယအာနာကေတမိသဗ္ဗတာသဗ္ဗတာသဗ္ဗပါဠိနံသဗ္ဗသောပိဏိဝါရိတိပရိဒဓမ္မနာမယေဝိရောပကိမေမေတ္တာမေတ္တာယပရိဟိမေသဗ္ဗဗုဒ္ဓေဟိမေမေတ္တမေတ္တာကနာဂေါတမဂိဇအဘာတကေဟိမေမေတ္တမေတ္တာဒိဗာတကေဟိမေသရုပတိမေမေတ္တမေတ္တာဘုဗ္ဗာတိမေမမပါတကောဟိတိမမန္တိဒိဗာတကောမမသရုပတောဟိတိမမန္တိဘုဗ္ဗတော
Tabi dada, tabi bana, tabi bura za kewala. Tabi badrani badani, magazi baba magama. Abamano bodo, abamano jamo. Abamano dango, wana wana nidri dabani. Ewe di jadra drama, mudra budiga. Kadame reka kadame, berekamani burani. Toga namo bhagavado namo dadana, dama dambo dana. Emina brida damanu bawina dodu di odu dabada. Bori dam, bori damari, neba damora yoniya. Ina dawina reka mada dawani zeya. Siya dawaya manami diwa de gaido ganido. Yama mandami eka dambari dandamanamai. Ode dia zago ma igaraza. Arida wana broi babado. Tanda namada merida wana broi babada. Eza goda we are moody weather. Ebya mana we the goda vada medimi namo. Tiza mambala do namadu bodana namadu bodhiya. Namo imodana namo imodhiya. Ema da beda gada mozana di dana. Abedia zago ma igaraza. Rida wana broi babado. Tanda namada merida wana broi babada. Eza goda we are moody. Ibya mana vidya vodabhata medive namo tizama baladu namadu bodhana namadu bodhiyya namo imodhana namo imodhiyya imanda vridhan kato mo zena magabhayi imina vridhata manduba vinnato dutiyotu dhabhara boridham boridham bhai nipadham vodhazadiyya yadati nyata vikiva madhya uvati tirata bhari bodhata loka marina vaditham Abadhai madhi jamre danda mana mai. Adila vidila guno desa dosia no dia. Dina desina kame desagriya mudama. Awe zira dama balandi da boba gezine. Desa balamwa dia desagriya magadaha. Tani vega abadana tani bada wizanda. Ada vida zande kanda zada vida brekama. Ade se kadime jama pesri da deke. Vajjali dhara dhani kari dhani odhagam bada yada dhiki. Heji nami dhamo nyati idhami tisa bharami. Imina vridhata manubha vinato tuti hotu tabhata. Abha dhani nyadhata dhari dharu dhamani. Amnu te zani dhara kebhi dha kari bhi. Paridhana adhata idhata kuriya. Yana dhiri ma vira paridhata manamai. Vipadhata namadho jago manadha dhiri madho. Tegita vidha namadu dhabha buddha nukami no. Vidha vuraja namadu nadakada dhavati no. Namadu kakudana dhammarati na bhamata no. Kona kamrata namadu vyamnata udhimato. Kata vuraja namadu vipamudha dhatapati. Engita dhata namadu tija buddha dhirimato. Yoyiman jamanjiri dhabhatu kabhanudana. Yezabini buddha lokiya dhavuta vipatito. Isarabhidunandamandavidadarada Idhandivamrudhanayanamadhanikodama Vishasaranathamanamandavidadarada Idhisinyatamudhaniyadarakodiyo Tavivuradamadamadavidamindivirika Tavivuradavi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 d
Narayana Vidhara Vidharada Yamasaka Vodani Loki Abhati Vodhiya Obeda Buddha Dami Daya Thayi Dayaka Padina Leka Nubhisa Dira Nubhisa Naraya Kamava Yadva Vata Vedi Muni Kumsara Udhata Venyuta Iri Tavagita Tavajina Mahabhava Mahadisa Mahabhinya Mahabhala Mahakaro Nika Dhana Dikta Vedana Tukavaha Dibana Dabri Dada Dada Inata Padina Kadipando Medara Dharana Jahi Dedi No Tati Vakata Lokata Tavedi Parayana Dita Dira Dhamani Vanami Puritu Dhamme Vajata Vana Tativa Vana Vidana Vidita Kari Tani Kamri Savita Vada Tadadu Vinara Kandu Buddha Tani Karaduva Hira Rikita Tanda Murata Bhavi Hisa Tapa Roka Vini Murata Vatana Bhavi Sita Tapa Vira Marikana Nibuddha Sattu Vambhava Hita Dina Dhrina Kani Mithavari Nasa Tipi Aminura Kano Arokina Dukhina Sa
ဥရတိမေတိမေဒိသာဘဂေသန္တိဘူရာမေတိကာဒေဝီအာမေနုရေကံနောအာရောဂိနာဒုက္ခိနသသိခိနသမေဒိသာဘဂေသန္တိဒေဝမေတိကာဒေဝီအာမေနုရေကံနောအာရောဂိနာဒုက္ခိနသအေဇိမသမေဒိသာဘဂေသန္တိနာဂာမေတိကာဒေဝီအာမေနုရေကံနောအာရောဂိနာဒုက္ခိနသဩတရသမေဒိသာဘဂေသန္တိယေခာမေတိကာ ဒေဝီအမေနုရေကံနောအာရောဂိနာဒုက္ခိနသဝေရုလကောဒေဝီအမေနုရေကံနောအာရောဂိနာဒုက္ခိနသစတ္တရောတိမာရဇာလောကပါဏယသာတိနောဒေဝီအမေနုရေကံနောအာရောဂိနာဒုက္ခိနသအာဂါသတ္တသဗ္ဗဝဒဒေဝနာဂမေတိကာဒေဝီအမေနုရေကံနောအာရောဂိနာဒုက္ခိနသဣတိမန္တောဇယေဒီဝဝေဒနာဣဒသာသနေ ဒေဝအမေနုရေကံနောအာရောဂိနာဒုက္ခိနသအဘေဒီယဝိဇ္ဇံတုသောကောရောကဝိနာသတုအာဒီဘဝံဒေါနာရယသုခိတိကယုကောဘဝအဘိဝါဒံတိတံနေသံဥဒ္ဒဘဇာယိနောသန္တာရောဓမ္မဝေဒံတိအာယုဝံနောဒုက္ခံဗလံအိမိနာပရိဒါဓမ္မနုဘဝိနသောတုတိဟောတုသဗ္ဗတာသန္တရေသန္တာရဏနာသဗ္ဗတောကဝိနသနေ ဩဇိတဝါယသိမိတ္တတ္တိဘောဝကုဒ္ဓမုဓမ္မအာဇာတိမေဇရံပြတိအမတ္တနိဗေယံကတ္တဣဝမာလေကုလုပေနာဘုနာသင်္ကံဩတတိဇာယိမမန္တံဘောဇင်္ကိသာပနာမဟိဘောဇင်္ကောတတိသင်္ကတောဓမ္မနာဝိဇေယတ္ထဝိရိယံပိရိပတ္တတိဘောဇင်္ကသာတ္ထပါရေသမာဓုပေကဘောဇင်္ကသတိတိသဗ္ဗတတိနာ မောနိနာသမတိတဘဝိတဘုလေကတအောတဗိညာယနိဗ္ဗာန်သာဘောဓိယဣတိနာသစ္စာဝေဇိနာတောတုတေယောတုသဗ္ဗရာဣကသမေသမေနာတောမောကလာနိဇာကတ္တဗံဂီလာနိဒုက္ခိတေတေသောဘောဇင်ကိတတ္တတိတယိဣဇဒံဘိနံတေသောရောဂမုဇေတုတေငကနိဣတိနာသစ္စာဝေဇိနာတောတုတေဟောတုသဗ္ဗရာဧကတာဓမ္မရာဇဘိကိလိညိနာပိပိလိတော သောနာတိဝတံဤဝါပနာပိတွနသရရံအမောရိတွနအဘာဒဓမ္မဥဒာယိဌာနသောဣတိနာသစ္စာဝေဇိနာသောတုမေဟောတုသဗ္ဗတံဣနာတိသာအဘာဒံဒိနာနံမိမေတိနံမေဃဟတကိလေသာဝပတ္တနုဘဓမ္မတံဣတိနာသစ္စာဝေဇိနာသောတုတိဟောတုသဗ္ဗတံအိမိနပိဋကဓမ္မနုဘဝေနသောတုတိဟောတုသဗ္ဗတံဒုက္ခပတ္တဇာနိဒုက္ခဘယပတ္တဇာနိဘယ ဩကမတ္တဇာနိသောကဝန္တုသဗ္ဗေပိပါဏိနောဣဒဝရဇာအာမိဣဒုံမိသံဝရပုညသမနံသဗ္ဗေတိဝန္နုမောဒန္တုသဗ္ဗသမတိတိယဒါနန္တရံတုသတ္တယသီရဝေကံတုသဗ္ဗတံဘာဝေနံမိရတဝန္တကိသံတုဒေဝတာကတံသဗ္ဗေဗုဒ္ဓပလဘတ္တပိစကနိစယံဗလံအရန္တနိစတိနာဝေကဘာနာမိသဗ္ဗသောယံကိစေဝိတာဣဒဝါဟုရံဝါ သေကေတုဝါယံယရဏံပဏိတံနာနောသမအတိတတကတိနဣဒံမေဗုဒ္ဓေယရဏံပဏိတံဣတိနာသစ္ဆေနာသဝတိဟောတုယောက်တဗုဒ္ဓေဥဒ္ဒအိဒံဝါသေကေတုဝါယံယရဏံပဏိတံနာနောသမအတိတတကတိနဣဒံမေဗုဒ္ဓေယရဏံပဏိတံဣတိနာသစ္ဆေနာသဝတိဟောတုယံကိစေဝိဒါဣဒဝါဟောရံဝါ သေကေတုဝါယံယရဏံပဏိတံနာနောသမအတိတတကတိနဣဒံမေဓမ္မယရဏံပဏိတံဣတိနာသစ္ဆေနာသဝတိဟောတုယာယဝေယဝတ္တဗမေနရေခံတို့သဗ္ဗတေဝတာသဗ္ဗဗုဒ္ဓံဥပဝေနသရသုခိဘဝတုတေဘဝတုသဗ္ဗမေနရေခံတို့သဗ္ဗတေဝတာဓမ္မံဥပဝေနသရသုခိဘဝတုတေဘဝတုသဗ္ဗမေနရေခံတို့သဗ္ဗတေဝတာ သဗ္ဗသံဃာနုဘာဝေနသရသုခေဘဝတုတေယာမကောင်းသောနာတော်ဟိတယသဗ္ဗပါဏိနာဝရိတာပါရမီသဗ္ဗပတ္တောသံဘောတိမုဒ္ဓမံဣတိနာသစ္စာဝေဇိနာသောတုမေဟောတုသဗ္ဗတာဇယံတော်ဘောတိယမုလေသေဇာနန္တိဝဒနောဣဝမေဝဇေယဟောတုစေသူဇေယမင်္ဂလေအဘရာဇိကပင်လင်ကေတိသိပုသောဝိဘုက္ခလေအဘိသေကေသဗ္ဗဗုဒ္ဓံဣကပတ္တောပမောတတိ သူနေကတသူမေကလံသူဘာဘာသာသူအဋ္ဌိတံသောကနောသောဘောသောသာသူဣဒံပြမအစာရိတုပရိကိနာကာယကမ္မဝါစကမ္မပရိကိနာ
Varigina Manogama Banadide Varagine Varagina Nigadona Lavanda de Varagine Dia Dala Dadu Ida Vula Buddha Dadani Aroga Duida Voda Dada Vinya Divi Idibido Bagawara Damandam Buddha Tazarana Damando Dugado Loga Vidu Dadamadarati Tada Divamrudana Buddha Bagawa Begado Bagawa Dadamo Tandidigo Agaligo Ebadigo Obanigo Isadam Vididaba Winyo Edim Obribano Bagawado Dawagadango Uzobribano Bagawado Dawagadango Abribano Bagawado Dawagadango Amizi Bribano Bagawado Dawagadango Ridan Zadari Burida Yugani Taburida Bogala Ida Bagawado Dawagadango Ahu Niyo, Bahu Niyo, Egi Niyo, Izali Gara Niyo, Ano Daram Bunya Gendan Loga Dadi, Ewa Mugdan Diyan Danan Damandangi Sabi Gawa, Ayan Wasami Dadan Walo Mandawa Nai Dadi, Yandu Nimi Dan Waman Galinsa, Yosa Manapadu Nada Dado, Abe Gadu Dubina Aganda, Uda Nuba Wina Wina Damindu, Yandu Nimi Dan Waman Galinsa, Yosa Manavaduna Dada Dog Dudubina Aganda Tamanuba Wina Wina Damindu Yandu Nimidan Wamangalinsa Yosa Manavaduna Dada Dog Abego Dudubina Aganda Danganuba Wina Wina Damindu Imaya Tamanu Tamabadi Badiya Odeyam Bhujemi, Imamam Bhujemi, Tangam Bhujemi, Imayya Tamanu, Tamabadi Badiya, Ibanhu Suado, Ilogo Karadeya, Kova Aliyodo, ยะสวามิยะโรธรรมเดียวโดมยะโกทังฆะทังฆะโรชิญญะบังโกมิบะโบวาสยะธรรมยะโกภูเสมิภูโซบาอิชิเมยะอัจจายมายะ Padibadi ya sadizarabhyadi maranama premauzaidami imaya padibadi ya meledam boledam ebao suado ilogo daradea ova leodo chevo padibachao sadizarabhyadi Yadi Maranama Pridande Niyachin Oyachin Nayachin Iyachin Loma Adra Macho Egan Remo Zaydami Lumyao Yawa Luishin Vya Ime Bin Sekhanda Anesa yaya, Dukha yaya, Anadda yaya, Maraidhandi, Maranandam, Kamedhami, Tabhagayam, Kebedhandi, Mejano yi, Inse khanda, Khanda ngava, Nanyodayadodhi, Anesa mamyeli zwada, Erama anisa alumu anisa agarana bu angaranda anisa doka aneda sayute ma mani de sayute ma jaitari mane mani de anisa mamye le zwadaga doka sinye le zwadaga anada asumaya le zwadaga anisa ya mamye jinjao doka ya Sinye Jinjiao
anadaya asumaya ajinjya maraitandi ejibhesiya ladam baraga maranandam iyajindabhago kamaitami yauya ladam imandabhagayam alonzondo ikhanda gojigo kaibaitandi ludomani tazabhinjito Sambhya Ladam Bharaga Ngādi Mausha Deyami Ashen Bhainda Lurati Adhe Mogen Nyan Uau Chosa Adho Bhadami Ngādi Mausha Deyami Ashen Bhainda Lurati Adhe Mogen Nyan Uau Chosa Adho Bhadami Ngādi Mausha Deyami Ashen Bhainda Lurati Adhe Mogen Nyan Uau Chosa Adho Bhadami Teyama Nyadharava Shanda Gose Nyeja Bhase Andaragin Vidvishin Lengi Shanda Javase Aau Ayama Yadarava Shanda Gose Nyeja Vase Andaragin Vidvishin Lengi Shanda Javase Nanda Se Javala Yadarava Shanda Gose Nyeja Vase Andaragin Vidvishin Lengi Shanda Javase Nyeji Vesi Libhya Dayaga Shanda Goze Nyeja Vase Andaragin Vidvishin Lengi Shanda Javase Kodeya Vodeya Nam Yadarava Shanda Goze Nyeja Vase Andaragin Vidvishin Lengi Chanda Javase Kose Nabhya Iyangwa Jamma Javase Kose Nabhya Iyangwa Chanda Javase Midanalo Ojito Chvimyom Javase Nidhāyāntu Tadhamu Abhogimbhāse Midhāyajan Ojipshan Ijanjāvāse Kandinalam Kojito Chvimyom Javase Domidhāsvan Kavalan Ijanjāvāse Domidhāsvan Kavalan Yinjyam Javase Ido Guhya Yapo Nyajya Madha Khema Inevangu Egan Dojao Yoseda Yane Yako Adho Danya Miyabhagavu Ivasaya Yodhāgāni Kozāvnaka Kozāvnaka Ayinsāri Chidamyālāṁsā Pondhāṁsāti Pshibhyedamyā Shishidamyā Viniyāru Jajābhāze Ingāvedi Nyāvedātu Kozedā Udo Mya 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 Yudo Nuja Vagona Diya Udo Gondo Oda Ado Nidhyana Udo Mande Mya Rogo Amya Vanda Swachi Tha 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 Tha
Budo Mia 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 Budo Nuja Bhagolo Priya Kura Bhagolo Oda Ado Nidya Kinojo Ajo Yado Yado Go Vanya Vanda Swapsi Tha Sādhu Kudo Niyā Niyā Dura Mujā Bhāgola Priyā Dura Gāngu Oda Adho Nidhyāne Naudo Ajo Yadho Kudo Mande Miyāra Go Anya Vanda Swāpṣi Sādhu Sādhu Vivadana Tilita Nisan Uda Bazaji No Sadaro Dhamma Vajanti Ayuvano Tukambala Tejidoktu Kongjidoktu Doku Yodinyanu Leso Moyo Shikoya Chincha Ayuda Ateshi Shingo Pshisitata Vana Asin Labha Chengu Pshisitata Tukha Kosi Nekpa Jamma Chanda Chengu Pshisitata Pala Pariyadi Dhamari Badibari Dhamari Ahto Nende Chendo Nende Kwan Abala Nende Pshisitata Edo Ayuvana Tukha Pala Sura Chodeyaha Kurote, Degoma Jima de Bogori, Oyavoti. Kote de Lagondamadi, Obinyagoni, Jima de Bogori, Kuna Woody. Kuna Woody, Oyavoti Sude. Konta di Dopian Bizone. Pia dea danga, Yaname Toma, Siadamadu a. O Anamedeka Dhanra Lazandeka Iwadeyao Kaya Gandhiudha Vyajibhyanga Vazi Gandhiudha Vyajibhyanga Mano Gandhiudha Vyajibhyanga Dodi Chika Nyaa Thobhyedhago Vyaupipa Seche Anlonga Kholo Levo Ansari Nautan Shiwe Ansari Nyojo Leso Mova Shikho Yanta Kuto Sena Bangdo Chao Andhra Kimbyao Bhimiyao Chavavene Pariyadi Dadana Bati Bati Dana Bati Vida Dadana Sude Dadana Doya Dodwe Pariyadi Dadana Rao Vyago Tenyo Bocha Pamiya Atu Neche Bati Bati Dihu Do Khananya Yau Tisanya Saitetya Kaisanya Saitetya Kadanya Saitetya Rao Vyago Lelui Kuran Goja Atu Nenji Pariyane Padiba Pariyane Makene Padiba Padiba Makene Pariyane Naku Vashe Piyubi Apya Bala Do Pariyuvira Dihu Do Me Shanta Po Shanta Neva Shanta Tu Sute Tadana Tongyaku Thambu Yuesang Puzo Nengdo Yahangamya Yahangamya Yahamya Yahangamli Tāmane gāng tāmane miyate pichakon leye Taddha tīla tūta sāga dīnyā hiti otabhāti hudā Tūra gāng osāyana kwanā bāgu lakain thāga Phyāsā chita arīyā tūra gāng miyatiyāte Dukkā tēsāgu miyamā bhuvāna abhene Vekudā Acce paribhara tūpē tīmēnā jātvī
အမေလေးပုံရောက်စီနေတော့သမုဒ္ဒယာသစ္စာကျွတ်မဲ့ပဲဆွနေကြပါစီမေကသစ္စာကိုဘာမှထက်တက်ကြည့်ကြံပွားမယ်အထုလို့និရောဓသစ္စာတည်ဟူသောမေချမ်းသာဖို့ချမ်းသာနိဗ္ဗာန်ချမ်းသာကိုဤဘဝဤခန္ဓာဤသာသနာတွင်မှဘင်းလည်းလင်းမြန်သောတိညာတို့ဖြင့်ရလွယ်ရောက်လွယ်မျက်မှောက်ပြုလွယ်နိုင်ကြသည်ဖြစ်ကြပါစေ။ဒီရတို့သာသနာမှာတွေ့ကြရတဲ့ပုဂ္ဂိုလ်တွေရှင်ဖျားတို့ရောတပည့်တော်တို့ရောကိုယ်တော်ကံကောင်းတယ်ဖျားရှင်ရဲ့သာသနာမှာမြင့်မြတ်တဲ့ကိုယ်တော်ကောင်းမှုကိုပြုလုပ်ခွင့်ရကြတယ်ပေါ့တပည့်တော်တို့လည်းကိုယ်တော်ကံကောင်းတယ်အထူးပြောစရာမလိုတော့ဘူးကိုယ်တော်ကံကောင်းတယ်ဆိုတာတကယ်လို့များဒီသာသနာမှာသာဒီလိုမရောက်နိုင်ဘူးဆိုရင်တောကျူတောင်ကြားမှာကြောင်အဖြစ်နဲ့ဒုက္ခရောက်လောက်ပြီးဒီဒါလည်းသိပြီးမသိရင်လည်းမလှဘူးလောကထဲမှာလူ့ကြောင်ရဲ့ဘဝဆိုတာကကြံတန်းတယ်ရှင်ပြန်မျိုးသိတဲ့အတိုင်းကိုရင်လေးတွေကတော့မတိကြသေးဘူးဦးဇင်းငယ်လေးတွေနားမလည်သေးဘူးတပည့်တော်ကတော့လူလောကနဲ့ပဲကြောင်းကြောင်းချင်းချင်းနားလည်သဘောပေါက်လာခဲ့တယ်လူလောကနဲ့ပဲထဲမှာတပည့်တော်အသက်20ဝန်းကျင်လောက်ထိနေထိုင်ခဲ့တယ်အသက်20တဲကိုလေးလာဆုံးမှတပည့်တော်တာနာတဲ့ရောက်လာကိုရင်ဝန်းနဲ့နှစ်လကြောကြောလောက်ပဲနေလိုက်ရပထမတော့ရှင်ပြုတယ်ပေါ့73နဲ့ရွယ်တလားနှစ်လားလောက်ဒီပြန်ထွက်18နဲ့ရွယ်မှာတဝါဆူခဲ့တယ်အမေကငိုယူပြီးတောင်းမှလို့သူထွက်ခဲ့ရ19နှစ်ကျော်မှကိုဒါကတော့ဆုံးဖြတ်ကိုဆုံးဖြတ်ခြင်းနဲ့ကိုလောကမှာတန်ဝေကမပါရည်တရားချလို့မရဘူးဆိုတံဝေကတရားဆိုတာထိတ်လန့်ခြင်းကိုတံဝေကလို့ခေါ်ပဝန်းကျင်လောကကိုအကြောင်းရင်းခံပြီးထိတ်လန့်တယ်ကိုယ့်ရဲ့ပဝန်းကျင်အကြောင်းရင်းခံပြီးတော့မျိုးစုံသောလောကရန်ကြီးကိုတွေ့မြင်ခဲ့ရတယ်ဆုံခဲ့ရတယ်ကြုံခဲ့ရတယ်အဲ့ဒါလို့ဆုံခဲ့ရတယ်ကြုံခဲ့ရတယ်တွေ့တာကြောင့်အဲ့ဒီလောကရန်လေးဟာမိမိနှလုံးအိမ်ကိုလာရောက်ပြီးတော့ထိတယ်အဲ့ဒီချိန်မှာကိုယ့်ကိုယ်ကိုယဉ်နာလာတယ်ဘဝကိုယဉ်နာလာတယ်လောကယဉ်နာတယ်လောကမှာလူတွေကဘယ်လောက်ချမ်းသာချမ်းသာဘယ်လောက်ကြွယ်ဝကြွယ်ဝဘယ်လူပဲပြည့်စုံပြည့်စုံတခဏလေးပဲຢာထူးကြီးကြီးပုံကြီးကြီးဓာမဲကြီးကြီးတခဏတဘဝတနတ်စာလေးပဲရှင်ပြားတို့အချင်းကိုမကြည့်နဲ့ဘုံကြီးတယ်လည်းအထင်မကြီးနဲ့မဟာပုံရောမဟာဒုက္ခဘုံကြီးတာဒုက္ခကြီးတာပဲရှိတယ်ရှင်ဘုရားတို့တပည့်တော်တဏ္ဍာလဲမှာကြီးမားသောကုသိုလ်ကတော့ကုသိုလ်သီလကုသိုလ်ဒီမကြိုးမပေါက်မပြောင်းမကြားသောသီလရှိဖို့တယ်သီလသည်သည်ကြီးတယ်သီလရှိရင်အဲ့ဒီပုဂ္ဂိုလ်တမာလေးဆိုတာသူပြောကြလို့တော့ပညာကလည်းထွတ်ထိပ်ရောက်လာလိမ့်မယ်အဇတိကဘုက္ခတိယစီတော်ဝင်သီလဝတ္တသီလဝတ္တဘုက္ခစီတော်တိဘုဒ္ဓဝိတုတ္တယဆိုတဲ့စကားလုံးတော့သီလရှိတဲ့ပုဂ္ဂိုလ်မလိုဆန္ဒတွေတောင်းတာပြည့်စုံတယ်နော်လူချင်းတောင်းတာမဟုတ်ကိုပြည့်စုံတာသီလသီလရှိဖို့လိုတယ်လူချင်းကြည့်ဖို့မလိုဘူးလူချင်းညို့ဖို့မလိုဘူးရှင်ဘုရားတို့ပြီးတော့စာမေးပွဲအောင်မှဘုန်းကြီးလုပ်ရမယ်လို့အဲ့လိုမမှတ်နဲ့
စောင်းဝဲမအောင်လဲကိုတော်လေးလေးစိတ်တက်မချနဲ့စောင်းဝဲအောင်လဲအလွန်ကြီးဘဝမတာနဲ့ဒါအကြောင်းကျိုးတိခွေရပညာပါရမီအကောင်းရင်အကောင်းသလိုဖြေတာမှန်တယ်မြအောင်မြင်တယ်ပညာပါရမီအကောင်းတဲ့ခါတခါတည်းအစင်ဖြစ်တာဖြစ်တယ်ဝမ်းလဲမနေနဲ့ဝမ်းလဲမတာနဲ့သာသနာတော်ဘုရားရှင်သာသနာတော်ထဲမှာတိလကုသိုလ်တမာတိကုသိုလ်ပညာကုသိုလ်တွေလို့ပို့ပရိယတိဓမ္မတွေကြိုးစားဖို့ပฏิပတိဓမ္မတွေကြိုးစားဖို့ဘုရားအဆုံးမတဲ့လိုင်းနာကျင့်သုံးကြမယ်ဆိုရင်သာသနာမှာသိနေပြိုတယ်သိနေကောင်းသိကံကောင်းတယ်ကိုတို့ကသာသနာတော်ထဲမှာနေကောင်းပြီတန်ချင်းချင်းလေးတွေပျော်ရွှင်ပါပရိယတိနဲ့ပျော်ရမယ်ယဟန်ဆိုတာပျော်မွေ့ခြင်းနှစ်ခုရှိတယ်ပရိယတိနဲ့စာပေကျမ်းစာနဲ့ပြောတတ်ရမယ်။သို့မဟုတ်တရားအထုတ်ခြင်းမပြောတတ်ရမယ်ယဟန်မှာ။ပရိယတိနဲ့လည်းမပြောဘူး။ပฏิပတ်တိနဲ့လည်းမပြောဘူးဆိုရင်အဲ့ဒီယဟန်တော်ဟာမကြခင်ပျက်စီးလိမ့်မယ်။ဒီဘုရားပရိယတိလည်းဟောတိပတ်တိမလို့ပฏิပတ်တိကိုလည်းပဲဟောတိပတ်တိအာမထုတ်အမရုဘာဖြစ်လာတယ်လဲဆေလေးတော့ကွန်စားဖြစ်လာမယ်ဥဒ္ဓမသာရတို့လိုဥဒ္ဓမသာရတို့ကိုသာရခိုးဆောက်တယ်ခိုးဆောက်တယ်ဟိုမှာရံပြဲမှာဒီနေ့တရားစခန်းသွားတော့လူတွေလှမ်းတိုင်တယ်အဲ့ဒါပြောတာပြောရတယ်ခက်တယ်ဩမတော့ပါနဲ့မလုပ်ပါနဲ့တန်ဃာတော်များနဲ့အရှင်မပြေဘူးအချိုးမကျဘူးဝိပဿနာဘုန်းကြီးတည်းဟာဆရာဘုန်းကြီးတွေပါကွန်စားလို့ကိစ္စမလို့မပြောဘူးပฏิပတ်ဒီသမားတွေလူမြင်သူမြင်ရှိတယ်တရားအထုတဲ့ပုဂ္ဂိုလ်တွေတရားသမားတွေဟာအဆင်မပြေတဲ့အချိုးတွေမလုပ်ရဘူးတပြည့်တော့ क्वे ရမပြောတဲ့ရှေ့မှာပြောတယ်တယ်ပြောလို့ရှိရှေ့မှာပြောတယ်တယ်ကွန်ဆာတာမကြိုက်ဘူးစိတ်တော်တာမကြိုက်ဘူးဟိုဘက်ခန်းလုံးဝင်ကြည့်ဟိုဘက်စားဟိုစားသိန်းတော့အေးအေး क्वे လေးဒီခဏအဲ့လားအဲ့တာခံမှာစိတ်လေးပိုင်နေကြည့်ပဲမလေးကချောင်းကြည့်တယ်ဩအဲ့ဒီ क्वे လေးကိုထိုင်ရှိခိုးအောင်သွားပြီးထိုင်မှရှိခိုးမှာငါအဲ့တော့ဒီမလုံသိမ့်ဘူးမလုံရဘူးမိမိတို့လူသားနဲ့အဲ့ဒါလေးတွေဟာအရှင်ဘုရားတို့ဒီလိုအလှတာဖြစ်စည်းဖို့လူသားတာမဟုတ်ဘူးစာအုပ်စာပေကျမ်းဂန်ကိုစူးစမ်းဖို့အတွက်မိဘတွေလူလိုက်တာတရားဓမ္မတွေကလည်းအရှင်ဘုရားကိုလူလိုက်တဲ့ဝှထုလေးတွေဟာလေအလိုအလတ်အဲ့ဖြုံးတီးဖို့မဟုတ်ဘူးအလှတာဖြုံးတီးဖို့လူလိုက်တာမဟုတ်ဘူးသာသနာတော်ထဲမှာအသုံးပြုဖို့အတွက်သာသနာတော်ထဲမှာကုသိုလ်ကောင်းမှုတွေတိုးပွားဖို့အတွက်လုပ်တာ။ကိုရင်တွေဦးစင်းတွေကိုမပတ်စံလေးပါရရရင်ကိုမိဘနေမကောင်းရင်စုထားတယ်မိဘနေမလန့်လူလို့ရကုသိုလ်သိဖြစ်တာ။မိဘတွေကိုပေးမိဘတွေကိုလူပေးဒါလည်းကုသိုလ်ဘာမဟုတ်တဲ့ဆေးလေးတောက်တဲ့ကွန်ဆာတဲ့လူတွေကိုလူချင်းသည်အရှိနီးပဲရှင်ပြရဆယ်နှစ်နာရီကျော်လို့ချင်းကွန်ဆာရင်လေကွန်တခုဝါတိုင်းဝါတိုင်းမှာဒုက္ခအပတ်တင်တယ်စိတ်တစ်ခွာခွာတိုင်းခွာတိုင်းမှာဒုက္ခအပတ်တင်တယ်ရှင်ဘုရားတို့ဝိနည်းမဟာဝါမှာကြည့်အလွန်တိမ်မွေ့တယ်တပည့်တော်ကရွှေရင်ဆရာတော်ကြီးတို့ရဲ့ဆုံးမတွေရှိထားတဲ့အခါဇာတိတပည့်တော်ကငယ်တွေကပဲတော်ပြီဇာတိမကောင်းဘူးမလုပ်တော့မကောင်းဘူးဆိုရင်ဘုရားရှင်ကဒါမလုပ်နဲ့ဇာတိမတော်နဲ့မလုပ်နဲ့ေတချို့စေတံဘုရားစေပင်တွေကိုနေမကောင်းဘူးယောဂတို့ဖြစ်မဲ့ဆိုရင်တော့ကိလနာဒါတော့မတော့ဒါမလုပ်ရမတော့ရမနေနိုင်ဘူးဆိုရင်တော့ယောဂတဲတယ်ဆိုရင်တော့ဘုရားကစေဖြစ်နေတော့မိဝဲဖို့တော့ညွန်ထားတယ်ဒါယောဂရှိတဲ့ပုဂ္ဂိုလ်အတွက်အဲ့ဒါလို့ရှိတယ်ဒါကြောင့်မလို့ပရိယတိသာသနာလုပ်တဲ့အခါမှာဖြစ်ဖြစ်ပฏิပတ်တိသာသနာလုပ်တဲ့အခါဖြစ်ဖြစ်ရှင်ဘုရားတို့ငငယ်တိကလိမ္မာမကြီးကလိမ္မာပဲဗျာကလေးရွယ်လိမ္မာမကြီးရင်ကလိမ္မာပြီမလိမ္မာပြီထောင်စုကြလဲကြီးတော့မှုမတည်မလိမ္မာတဲ့ပုဂ္ဂိုလ်ဒီပေါင်းလို့ရှိရင်ရှင်ဘုရားတို့ကောင်းမှုမဖြစ်တော့ကောင်းမှုတွေမတိုးပွားတော့ဒါကြောင့်မလို့ငယ်ရွယ်စဉ်တုန်းကလိမ္မာရတယ်အနေငယ်သောသစ္ခာပုဂ္ဂလိကိုလည်းသစ္ခာပုတ်ကြီးကဲ့သို့ယူသည်လေးစားထားရတယ်။တပည့်တော်ကသူများလိုစာကြီးပေကြီးမတတ်ဘူး။သင်ခဲ့တဲ့စာလေးတွေကိုတတ်ထားတဲ့သားတွေကိုကျင့်တယ်။
တထန်းတလက်ကိုသင်ခဲ့တဲ့စာလေးကိုတပည့်တော်ကျင့်တယ်တပည့်တော်တငယ်ချင်းတစ်ပါးနဲ့ဆုံကြသူကစာကြံပြီးပြီးတော့တော်တော်လေးဖြစ်ပါတယ်တကယ်တော့ဆင်းနေပါသေးနဲ့ဒေါက်တာဒီပါလေးဘွဲ့ကြီးရလို့သူပါလို့လဲဆိုတော့ညနေတဲ့ကော်ဖီတောက်တယ်ကော်ဖီတောက်တယ်တပည့်တော်လာပြီရှင်ပြန်နေတဲ့သုံးပါတပည့်တော်တီးတဲ့တဲ့ချိန်ကစားပဲကြီးနေတယ်တီးလာညှိုးတဲ့အလုပ်တွေမလုပ်ပါဘူးခင်ဗျာလုံးမိရင်ချင်းတပည့်တည်စလာကြဖြစ်တယ်အဲ့ဒါတီးလာညှိုးတယ်ရှင်ပြန်တပည့်တော်ကစာမတတ်ပါတတ်ထားတဲ့စာလေးကိုတပည့်တော်ကျင့်ပါရှင်ပြန်တို့စာကြီးပေးကြီးမတတ်ပါခင်ဗျာတို့ခက်တီတီပြောချိုက်တယ်ရှင်ပြန်တို့စာသာတတ်ပြီးတော့ကိုမမတတ်စာမတတ်ဂါကတ်ကြတယ်ဆိုလိုတဏဂါတိကတ်တယ်တက်ထားတဲ့စာလေးကိုတလုံးတိုင်တလုံးလေးကိုကျင့်မှတမှုရှိတယ်။ဘုရားဆုံးမကိုလိုက်နာကျင့်သုံးလို့ရှိရင်ဘယ်ရဟန်းမဆိုကြီးပွားရမယ်။ပရိယတ်တွေလုံးပြပြပฏิပတ်လို့ကြီးပွားမှုရှိတယ်။လက်ကကြွားရမို့ရှင်ဘုရားတို့တိတတ်တယ်။တပည့်တော်ရှင်ဘုရားတို့ရဲ့စံပြအနေအားဖြင့်တပည့်တော်ရှင်ဘုရားတို့ရှိကလုံးပြတပည့်နိုင်ငံကျသွားတော့။နော်အင်္ဂါကြသွားလေတပည့်တော်ပိုက်ဆံဒေါ်လာဆိုတချမ်းမှယူမသွားဘူးမကင်ဘူးတပည့်တော်ကလည်းအဲဆက်ဆက်နေကန်တော့ပြန်လာတဲ့အခါမှာတချမ်းလည်းတပည့်ယူမှာမယူနော်ဒီနေ့မှသူတို့လွှဲပြီးတော့ဒီနေ့မှပို့တယ်ပြောသံကြမကံပြကတကယ်ဥသံထောင်းလို့ ਨੇ အနေဘဝညနေဒီကနေ့တကယ်စုပြီးတော့အဲ့ဒါလေးဒါနာအကြည့်ပြီးလုပ်ငန်းလေးကိုဝင်းကြီးတော်နဲ့အညီလက်ညှိုးပဲထိုးတယ်ဘာလေးလှူးခြင်းနဲ့ဘာလှူးခြင်းနဲ့တပည့်တော်ကတကယ်ဟိုစံပြအနေအပြင်ကိုစူးစမ်းတယ်အကုန်ပြည့်စုံသလားဆိုတော့ထွင်ချက်ရှိတယ်ထွင်ချက်ရှိမှာပဲတပည့်တော်ကအကုန်လုံးတပည့်တော်တက်ပြီလို့တရားငါးကြီးသဘောနဲ့ပြောတာမဟုတ်ဘူးသင်ထားသလောက်ကိုတပည့်တော်ကျင့်တယ်ဖခင်ကဒီတိုင်းမနေနဲ့ဒီနေ့ဖခင်စကားကိုအထူးလေးစားဖြစ်တယ်အသက်နဲ့လဲပြီးတော့ကျင့်သွားမယ်ဖခင်တန်ဝိနည်းတိတ်ခါပုဂ္ဂိုလ်အသက်နဲ့လှဲပြီးတော့ခံရသွားမယ်အကျိုးပဲမခံဘူးနည်းနည်းညှို့ရင်ဒေသနာကြမယ်ခန္ဓာပရိဝတ်ဆောက်တည်တာဒီပါလုံးလိုက်တယ်လူတခါနဲ့အတင်းအဓမ္မတပည့်ကိုပရိဝတ်ဆောက်တည်ရအောင်မယ်အဲပူဇော်ပွဲအထိမ့်မှတ်တော့ဟိုမှာအမေရိကန်မှာဟာဂျပန်ဒဂမတွေကလက်ဒီကနေ့ဂျပန်လူမျိုးတွေလာတော့သူတို့ကတော့မာယာနာတွေဆိုတော့ခက်တာရတယ်လို့တောက်သောအားကြလုံးဝမ်းတာလုံးလို့သိပြီးတော့ခင်လက်ခင်နဲ့သူတို့စိတ်ထဲမှာတကက်မိသားစုတို့ဂျပန်ဒဂမတီလမ်းပြီးတကာဒီရောဒဂမရောအဝိုင်းပြီးအတန်းလာအတင်းလာဖက်တယ်အတင်းလာဖက်တော့ကွာထခုံတာပေါ့ဒဂမတီကွာကြတယ်ဒီဒဂမတီဘာမှနောက်မှဟော sorry ပဲ sorry မှားသွားတယ်သူချက်တယ်သိပြီးတော့သိပြီးတော့မိသားစုတို့ကိုတက်ကြည့်တယ်ငငယ်လေးတမဟုတ်ဘူးသူ60 80လောက်ရှိတဲ့ဒဂမတီအဲ့တော့လာပြီးသူတို့ကသူတို့ရဲ့ရောင်းလိုက်တဲ့ဒီကြောင်းတဲ့ကြီးကိုကြီးပွားအောင်လုပ်နေလို့အခုဆိုတပြီတော့အဲ့ဒီမှာစီမံခဲ့တာအခုရပေါင်း40လောက်သွားတာမှာအဲ့ဒီမှာအတွက်အဲ့ဒီကြောင်းတဲ့အတွက်အဲကွန်စာလုပ်ဖို့2သိန်းဖို့လောက်ဒေါ်လာ2သိန်းလောက်ကိုအဲ့ဒီမှာကျန်လိုက်တယ်ကြောင်းတဲ့အတွက်တပြီတော့တုတ်တာစီစဉ်ထားခဲ့တယ်အဲကွန်ဒီဘာတွေဆေးတုတ်ဖို့ကိစ္စတွေအကုန်လုံးစီမံထားခဲ့တယ်အဲ့ဒါဒီဘာရောက်လဲကိုနေတွေသွားပြီးပြင်းနေ၅ခုရောက်တယ်ဒီပေါင်း40တဲ့မှာပြင်းနေ၅ခုမှာလွှတ်သွားပြီးတပားတယ်နော်ဒီကတပားတယ်သွားတပိတ်တလုံးနဲ့သွားတာဘယ်သူမှအဖို့မှာပါဘူးသွားတာတတိရှိတယ်ကို့မှာပါရှိတယ်ကိုသီလရှိတယ်မြတ်စွာဘုရားရှင်ဆုံးမသီလတမာတိပညာတရားကမှရှိတယ်ငါကုသိုလ်ရှိတယ်ငါကုသိုလ်ပေးဖို့သွားတာကုသိုလ်နဲ့ငါပြန်လာမယ်ကုသိုလ်ယူဖို့သွားတာကုသိုလ်နဲ့ပြန်လာမယ်ကုသိုလ်လို့နဲ့ငါဘဝကိုတမိုင်းကိုအကောင်းဆုံးတမိုင်းကိုရရှိသွားမယ်ရှင်ဘုရားတို့ကုသိုလ်တမိုင်းကိုအမြဲတမ်းလုပ်ရမယ်တမိုင်းရှိရမယ်တမိုင်းကိုရေးရမယ်တို့တော့နိုင်ငံသားတွေကတခါတရံရသူတို့နဲ့အဆင်ပြေသူတို့သဘောကျပြီဆိုအဲ့လိုဖြစ်တတ်တယ်တမတဘာဝသူတို့ကဒါဒီယိုးနေပြီသူတို့ကသူအချင်းချင်းသလိုချင်းပါတော့ဖက်နှမ်းသေးတယ်အချင်းချင်းဆိုဒါဒါသူကချစ်ခင်လို့ဒါသိချင်တယ်သိချစ်တယ်တယောက်တော့သိပြီရင်းနှီးပြီဆိုရင်တယောက်နဲ့တယောက်တခါအချင်းနဲ့ပါကိုဖက်နှမ်းသေးတယ်ဟွန်းသူတို့ကဒါယိုးရ
ရိုးရိုးတန်ရိုးတန်တာဒါရိုင်းတာမဟုတ်ဘူးဒီပြည့်လို့မြန်မာအမှုနဲ့ရိုင်းဆိုင်တာမြန်မာအတွေ့ခေါ်နဲ့ရိုင်းနေတာဘုန်းကြီးတန်ခါဟောအဲ့လိုတော့မလုပ်ဘူးတခါနဲ့လက်ကိုအတင်းလာဆွဲလက်ကိုလာနန်းတယ်ချစ်တယ်တကိတ်ကြီးညိုးတယ်လေးစားတယ်ပေါ့တို့ကလေးစားတယ်ဘာကြောင့်လဲဒီတန်တော့ဒီပြိဿတိအများကြီးကိုရောက်လာတာပြိဿတိမွေးနေ့ထိမှလောက်တာပြိဿတိအဲ့ဒီနေရောက်တယ်ပြည်နယ်တွေကအတိအကျလာကြတက္ကရာမတွေအိုးလူကြတာတဏ္ဍာအာရစီအဲ့ဒါကိုသူကမြင်ပြီးတော့သူကဂျပန်လူမျိုးတွေကဝမ်းသာလွန်းလို့ယေရှုလက်တင်နေအဲ့ဒါလို့သူတို့နော်ဒါကတပြည့်တမိုင်းလေးတခုနောက်အဲ့ဒီမှာဌာနခွဲတွေလည်းလုပ်ဖို့တည်းအများကြီးဖြစ်နေကြဟိုကလည်းသူမျိုးလာမယ်ကြောက်အပ်မယ်အကုန်လုံးကြောက်အပ်ပြီးဌာနခွဲတွေလုပ်ကြမယ်ကဘာကိုတာနာပြုလို့အတွက်ဦးစာကြဆရာတော်ဒီနောက်အနာဂတ်မှာတပြည့်တော့ဟောဒီကြောင်းတဲ့ကစာရက်ပေးတဲ့လည်းဖြစ်လာပြီဆိုအင်္ဂလိပ်ပိုင်းဆင်ရအောင်တပြည့်လက်ခံမယ်အဲ့ဒါပို့ပေးအဲ့ဒီပင်ရည်မှာတော်တော်ဆင်းတော့ဆင်းရတာပေါ့လောလောဆယ်တော့ဆင်းရတယ်အဲ့ဒီမှာတော်တော်ဆင်းရခြင်းကိုဗဒနာမထားရဘူးကိုသာသနာတော်ကြီးသာသနာတော်ကြီးတဲ့ဒီလူတွေကိုကုသပေးဖို့လို့ပဲအဲ့လိုဆိုရင်တော့ဒီပုဂ္ဂိုလ်ဟာလောကဓာတ်တရားတွေခံနေပြီသာနာအကျိုးပြုလို့ဆောင်ရနေမယ်ဒီလိုဗမာပြည်မှာတော့ပဲရမယ်ဗမာပြည်မှာတော့တပိတ်တလေးတော့အဆင်ပြေတယ်ဟိုမှာတပိတ်တလုံးပါလို့မရဘူးအောင်လို့အဆင်ပြေအောင်တချို့ဟိုမှာဒီနေ့ဖလော်ရီဒါပြည်နယ်ကျေးဇူးမေးဆိုတဲ့မျိုးမှာဘုန်းကြီးလေးတပားတဲ့နှစ်ပါးမှာတပားနောက်တည်းရကျွားသွားတယ်ဘုန်းကြီးအောင်ဆုံးဘယ်လိုလဲဒီလိုကိုယ်ချက်စားတာပေါ့ဗျာဆုံးကိုယ်ကိုယ်ချက်စားတာအဲ့ဒီမှာဘုန်းကြီးတပားတဲ့နော်ကိုယ်ဟောချက်စားကိုအပင်နေဆိုင်ထားတာအများကြီးပဲသူသိပြီစားပေးတယ်ဘုရားဒဂရမတိဘုရားဒဂရမတိမအောင်အလို့မအားဘူးဗျာဒဂရမတိငဲ့ပြီးတော့ရှင်ဗျာဒါလို့ရှိရင်ရှင်ဗျာတို့အဘတ်ဗဒါရီရဆရာတော်ငယ်သေးလို့အဘတ်တူဒါရီတော့မချောင်နေသေးဘူးကျုပ်ပြီးတော့ပြင်ဆင်တာလို့အရှင်ပြတဲ့40ကျော်ပြီ50နေနေဖြစ်တာကျူတင်ပဲစီပြင်ဆင်တာအဲ့လိုပေါ့နော်တချို့နေရာတွေမှာကဘောပဲဒေတာတွေကအများကြီးပေါ့ကျုပ်ပို့ထူတာတွေအများကြီးအဲ့တော့တပည့်တော်ဆိုလိုတာကအလုတ်ဆိုတာကံကံဆိုတာအလုတ်အလုတ်ကောင်းမှကံကောင်းတယ်အလုတ်ကောင်းမှကံကောင်းတယ်အလုတ်မကောင်းရင်ကံမကောင်းဘူးနော်အကျင့်ကောင်းမှဘဝတန်ဖို့ရှိတယ်အကျင့်မရှိရင်တန်ဖို့မရှိဘူးနော်အရာတိုင်းမှာမိမိရဲ့ဘဝကိုအလှပဆုံးသည့်နှလုံးသားကိုအလှဆင်ပို့လို့စိတ်ကလေးကိုသီလယဏ္ဏတမာတိယဏ္ဏပညာယဏ္ဏတို့နှလုံးသားတို့ဖြည့်ထားဖို့လိုတယ်ဖြည့်ထားပြီဆိုရင်အဲ့ဒီပုဂ္ဂိုလ်ဟာတည်တံ့ဖို့ရှိတယ်လားညောင်းတာလားနော်ဟိုခဏလေးပြောတဲ့တက္ကသအဲ့ဒီကမှလက်ကိုဒါအတင်းလာပြီးဆွဲပြီးလက်လန်းလန်းကိုကဘာမှဖြစ်ပါဘူးတပည့်တော်ကအာဘတ်နဲ့တို့တော်တခုဖြစ်လို့ရှိရင်သူကတရားမှုတော့မရှိဘူးဒါမှချစ်လိုက်ကြတဲ့ကောမကောင်းဘူးမကောင်းဘူးဖះရှင်အဆုံးမဖះဆုံးမချစ်ချင်းပဲအဲဒါကြောင့်လို့သူတို့လာပြီးနောက်တော့လာလို့ချင်းသူအဝေးကြီးပါနေတော့တယ်မလာနဲ့ခင်ဗျအနားမကန်နဲ့အဲ့ဒါတော့လောရလားအနားတော့မကန်ဘူးခင်ဗျအဝေးပါလိအဲ့ဒါသေကဗျာနားမပြောတယ်မင်းနားဖုံးယူတော့အနားမလောပါဘူးနောက်ပိုင်းကျနားလေသူတို့ကတော့နော်အဲ့ဒါတော့လောကကြီးရာရှိတယ်ဒါကိုအမြင်လေးတွေပေါ်တော့သူတို့အမြင်နဲ့လောကအမြင်နဲ့ဓမ္မအမြင်နဲ့မတူဘူးသာသနာတွင်အမြင်ကတစ်မျိုးလောကလူတွေအမြင်ကတစ်မျိုးအဲ့ဒါတွေနဲ့အကုန်ညှိပြီးကိုကရှင်းချင်ပြီးပြတ်တို့တော့အဓိကမိမိတာပဓာနာလူတွေအထင်ကြီးလို့လူတွေကအာနာမကြီးလို့လူတွေကမြောက်စားလို့ဘဝင်မြင့်သွားဖို့စိတ်ရှိရအောင်တခါတည်းကလူစုဖြစ်တတ်တယ်လေဟိုတရားဟောကောင်းပြီတရားဟောတတ်တယ်ဆိုပြီးတော့ငါတရားဟောတတ်တယ်ဘယ်သူစဉ်းစားတာဘယ်တခါတည်းဘယ်သူဘယ်ဘုရားမှစဉ်းစားတာမလို့ဘဝင်မြင့်တယ်နေနေပပမတတ်တခေါက်လေးရှိသေးတယ်အထင်ကြီးပြီးဘဝင်မြင့်သွားတယ်အဲ့ဒါသည်ပစ္စည်းချင်းအကြောင်းတရားပဲလောကမှာအမြောက်သုံးပါရှိတယ်ငါရှိတော့မတားလူမြောက်ငွေမြောက်မင်းမြောက်နောက်သုံးပါရှိလူတွေမြောက်စားလာပြီဆိုရင်အဲ့ဒီလူဟာလေတရားဓမ္မတွေမြောက်စားလာပြီဆိုရင်ရှည်ဖြားပေါ်လာတတ်တယ်ရှည်ပေါ်လာတတ်တယ်ဘဝင်မြင့်ချင်လာတယ်ဘဝင်မြင့်ဘာဖြစ်လာလဲစိရိသဝတ်တက်လာတယ်ကွန်ဆာဝတ်တက်လာတယ်တဂါရမတ်တွေဟိုကအလူခံဖို့ဒီအလူခံဖို့တက်လာတယ်တဂါရမတ်တွေရှိတာဟုတ်ဝိုင်းဝိုင်းလေးလည်းဖြစ်တဲ့ကတည်းကဘာလူဖို့လားဘာလူငါဘာဖြစ်တင်ကြတယ်ပင်အဲ့ဒါဒီဘယ်တော့မှအလူခံတဲ့လူတွေမလုံနဲ့လာယူလှူလို့ချင်းကိစ္စမရှိဘူးအဲ့တော့စိတ်ပါလူတယောက်ရဲ့စိတ်ဟာအဲ့ဒါလိုအခြေပေါ်သွားတယ်ဘာဖြစ်လို့နံပါတ်တဲ့လူမြောက်လူတွေမြောက်စားတယ်နံပါတ်တဲ့ငွေလက်လာပါတယ်သတ္တပဂတိပေါ်လာတဲ့တရားဓမ္မတွေတရားစကားတွေတရားမြတ်သောပဲဓမ္မဂရိကပုဂ္ဂိုလ်တွေပေါ့တရားဟောတရားပြတဲ့ပုဂ္ဂိုလ်တွေလက်လာပါပေါ်တာကို
Tak ada bagai borong, tak ada mana dia. Oh, lalu jalan dia. Eh, ada di jangan kembali sila tu. Nampak sila ni. Bawah mina ada, bawah mina ada. Si bola ada. Mui miao lu, lalapa miao zalu. Ada pasang kain bisu, ada pasang kain bisu dia bawa. Si bola ada. Di si bola jangan dia di sila ada. Nasib apa? Hinaya wadi di sila ada. Hinaya wadi di dua bola. Inaya wadi di bawah dia, lutut dia bawa, no, ahi batuara boleh, ahi batuara, besi lala badi bawah bawah mih pihat wara dia, mih ahi sih deh, sih biar tu sih mami lagi mami ahi bawa wanita lagi, biar mih mih aw anak yang fasi di mula dia deh, anak yang fasi ada ni macam tu je, ah balu anikan, asin dia balu bila banyak lu sadi sadi, elok mula dah aku, tinggi bi koko koko, terus jauh yang anak yang fasi deh, jauh yang kan biar. Makau na anari tuna dade, bawari tuna dade. Padu panai, padu balu lai, nyalu lai, sadi sadi apa? Elo anar bawari dompet bisui, kute kapu de ni koyo. Tila de nyodo dade. Tila nyodo de, eri nyodo tila jago piante lom de tau. Era de di, payasin tanama, miao toma di, tewi jado. Tadana biu de pokori, makiri dia hora pokori. Tebi do cangjenya. Alihaya de, kerana malu macam itu di ini lunge nangwe luji, kau ini di kasar di ini kau ini di, jadi kau ini dia uzin ini pilihlah, uzin ini dia siaroli di pilihlah, siaroji di pilihlah, ini do ngewe de kagasa, koko koko sangsi pu, toke bibi kalinge lima ma jinga lima mi. Ngewede kamaku tila te kapo diku. Chutin bido sang chokta. Vipari dara ma phyao. Nyongda ma phyao. Viniya kokosa ma phyao. Pishinthaya. Eko nitaka bhyambada ni bhyambada saare ni rinmiya ni rinpokuru. Te shinshi ma. Shinbhyaru. Tukke teya atho tome si. Viniya kokosa ni phyala dada. Ari wenyah kau kau dapat visu ini dia atuh lupa niapa pun jangan borok. Ada terkali saya dari coba kuriya, angah dia atuh mian dengan lucu tak kau nasi buat kecil tu habi, loga dia mah. Era di tadana roy besi bo jang dia di, tajam malu ngasih doa. Era mah kau tini tiba tu hari jadi dah jika peria pedibak. Naya tanah cipil orang kau, sahwin dia niyali malu. Periyah makin itu, peribat pihak dulu, peribat di mana, periyah di makinnya peribat di pihak. Sejauh, aku daya hari korori lewe, daya time bah. Daya biasa korori, daya time bah. Tu pihotah bade, punya ni daratu, odh ma daratu, atau daya hari korori, alu, saja boleh ni maro, kosari luli nanti datu. Biro simbiaru daya hari kama, tuhi jodu, hole je daya ni diku, mata. เดี๋ยวเขาได้ข้าต้มจุเดี๋ยวเขาได้กุหลาบเดี๋ยวเขาได้ต้มจุเดี๋ยวเขาได้กุหลาบเดี๋ยวเขาได้ต้มจุอ๋อเสียรอไปลูกหอมอะไรสิ่งก้อนนี้จะทำมันน่ะอุ้งกิ้งสิ่งปงกวาตั้บบ้ากับอุ้งยันดีนี่ที่อุ้งกิ้งจิตติสุดลูกสิ่งสองนวลลงพิมพ์ลงแล้วตอนนักกว่านวลลงพิมพ์มาเลยอีกสิ่งสองนวลลงก็กลัวแล้วตอนนักกว่านวลลงก็กลัวเลยสิ่งสองปกุกะกูยังเสียทำมาลูกเดี๋ยวไปลูกหอมอะไร ทารีกูเทวดาวกันมีบีร์หอยเสียดมาลูกเด็กบอกก่อนเลยพยายามสู้มาดีตัวดันนี้ตัวเองอภิธรรมดีดันนี้ตัวอยู่ตัวดันเนี่ยอภิธรรมกูเนี่ยบีร์หอยก็อ๋อตัวดันนี่หอยอ๋อเปลือกหอยตัวละทารีดีกว่ากูเสียดมาทารีเดี๋ยวหอยก็มาอ๋อเสียรอไปลูกหอยตัวละเปลือกยาตัวละเอ็ดอะไรกูมาบีร์ดอกลิขิญาลิขิญาลิเสียงยารู้เดี๋ยวพี่จีเนี่ยบอกเดี๋ยวหอยได้ปกติเดี๋ยวทายา แต่ยาไทยลูกอาการเนี่ยปกติวิบัติหน้าเนี่ยไม่ยังพูดยังใช่หรือวิบัติหน้าเนี่ยใช่ปีเพี้ยเพี้ยกูเพี้ยเพี้ยงี้มีจีเสียงพี่เราเพี้ยเพี้ยงี้เพี้ยเพี้ยกูเพี้ยเพี้ยงี้มีมีสุดแต่ยาหัวเราหัวจีนเราไม่กงโน่ขนาดยาใส่ตัวยาใส่แล้วเลยวิบัติหน้าเดียร์ดีอะเดี๋ยวเราเลี้ยงมีอะไรอากูเดี๋ยวเราเสียงพี่เราเบี้ยวนี่เนี่ยขนาดกูลงเชิงชันเนี่ยด้วยเนี่ย อันนี้จริงอาการนี้เด็กก็มาขนาดพี่เป็นเด็กบอกกูมีบิดาพี่ที่ตาจีจีอย่างนั้นลูกมีบิดาพี่เลยอันนี้จริงเลย
အလေးကြီးနေဘာလို့လို့ဘာလို့လို့တရားဟောရင်လည်းကိုယ့်ကိုညံတက်ပြီးတာဖြစ်နေတယ်အဲ့ဒါဒီအလေးကြီးနေတဲ့အာထုံမှုတပည့်တော်ကစရဏတ္တအကောင်းတယ်စရဏတ္တတည်းလှုပ်လှုပ်တယ်စွန့်စားတဲ့အသက်နဲ့လှဲပြီးစွန့်စားခဲ့ရတယ်တပည့်တော်အဲ့တော့ဘဝစွန့်စွန့်စားစားကြီးနဲ့စူးစမ်းပြီးတော့မှအခုလိုတဏှာပြီးလုံးဝဆောင်ရင်တလို့တပည့်ကရှစ်ဆောင်ရှင်ဘုရားမြတ်ရဲ့ရှစ်ဆောင်လမ်းပြရှိဆောင်လမ်းပြပုဂ္ဂိုလ်ရှိအောင်တို့ဆရာတော်ဒီလိုဆောင်ရတယ်ဒီလိုဆောင်တဲ့တို့လည်းပဲဒီလိုလုပ်လို့ရမယ်ဓမ္မဆရာကောင်းတဲ့ပဲပန်းကောင်းပါမယ်ဆရာကောင်းဖြစ်လာကြခြင်းသည်တပည့်ကောင်းဖြစ်ဖို့လို့ဆရာကောင်းဖြစ်တယ်ပြောဖို့တယ်တပည့်ကောင်းလုပ်ဖို့တဲ့ပုဂ္ဂိုလ်သည်ဆရာကောင်းဖြစ်လာတယ်ဆရာကောင်းတို့ဖြစ်ပြီဆိုအဲ့ဒီပုဂ္ဂိုလ်သည်တပည့်ကောင်းလုပ်ဖို့လို့တပည့်ကောင်းဖြစ်ဖို့တဲ့ပုဂ္ဂိုလ်ဟာဆရာကောင်းဖြစ်လာဆရာကောင်းဖြစ်လာတယ်။အရှင်တို့သည်တပည့်ကောင်းဖြစ်အောင်ကြိုးစား။ဆရာကောင်းဖြစ်လာမယ်။တပည့်ကောင်းမလုပ်ဖူးတဲ့ပုဂ္ဂိုလ်သည်ဆရာကောင်းဘယ်တော့မှမဖြစ်ဘူး။တန်တုံးကြီးတုံးကိုမိဖို့ပြီးတော့မထုသင်မြတ်ကာလပတ်လို့ဓာတ်ကောင်းလက်နဲ့ကောင်းဘယ်တော့မှဓာတ်ကောင်းမှဖြစ်ဘူး။တန်တုံးကြီးကတန်တုံးမှရှိတယ်။မိဖို့ထဲမှာသွားပြီးမိဖို့ရမယ်။မိဖို့ညည်းပြီးဆိုမှတော့ထုရတူဒီနဲ့ထုပံများတော့မှတန်တုံးကြီးဟာပြားပြီးတော့ဒါဆိုတာလည်းနဲ့တစ်ခုခုသုံးလို့ရတဲ့ဥစ္စာတစ်ခုကိုလိုချင်တဲ့ပုံစံတန်တုံးကြီးကိုပြုပြင်လို့ရတယ်လို့ဒီစိတ်ကလေးကိုလည်းအဲ့လိုပြုပြင်ရဘယ်သူမှမမွေးလာကြတဲ့ကွာသောတာပန်မွေးတယ်လို့မရှိဘူးအရိယာလေးမွေးတာလေလို့မရှိဘူးကျင့်သုံးလာတော့အရိယာဖြစ်လာတာဒီတရားတွေအာထုလာတော့အရိယာဖြစ်လာတာသူတော်ကောင်းဖြစ်လာတယ်ကျင့်မှန်များရင်ဖြစ်လာတာပေါ့အဲ့ဒါလို့မလုံမဖြစ်မလုံမပြောလုံမပြောသဘောစင်လာတယ်မကျင့်မပြောကျင့်မှပြောသဘောစင်လာတယ်အပြောတာချက်အလုံမဲ့ကဲ့ရဲ့မလို့ရှိတယ်ပါဇက်ကသာအပြောပါဇက်ဖျားမှသာလက်ပြောပြီးတော့ကိုယ်တိုင်ကိုကြမကျင့်ဘူးဆိုကိုယ့်ကိုဆွဆွဲနေတယ်ကိုကသူများကတော့ပြောတယ်ကိုမှခန္ဓာမရှိကိုလက်တွေစရဏတတ်မရှိဘူးဝိဇ္ဇာတတ်မရှိဘူးကိုအကျင့်နဲ့ကိုချင်းတရားကိုလည်းမကျင့်ဘူးစရဏတည်းလည်းမရှိဘူးဟောဝိဇ္ဇာတည်းလည်းမရှိဘူးဆိုရင်သူတို့ဘုရားရန်တုတ်မှန်လို့ပြောတော့လူကပါဝဉ္ဇဉ်ကိုစကားမယုံဘူးဘာဖြစ်လို့မယုံမှလဲပြောတဲ့စကားလုံးဟာမထီရောက်ဘူးမထီရောက်ဘူးဒါကြောင့်မလို့ဩဝါဒပေးတဲ့အခါကိုတော်တွေတတိဩဝါဒကိုတော်တွေဟာပေးတဲ့အခါမှာတွတ်တွတ်ပြောမနေနဲ့ဟိုမှာဘာပြောလဲတော့ဥသောပါကဩဝါဒပေးတယ်တက္ကမတွေခုံးတိုက်တယ်ဥသောဘကတဏှာကြီးလုံးဖျားဝဋ်ထုတီ6ပြောနေတော့တပည့်တော်တရားတော်ထမ်းမရလိုက်ဘူးတဲ့ဟိုတို့ဟိုဝဋ်ထုကြောပြောအဲ့ဒါပြောရောဒီမှာလဲအဲ့လိုကိုတော်တချို့ကိုတော်တွေရတယ်ဩဝါဒပေးဝဋ်ထု6ပြောနေပါပဲယောဂီတွေခင်ဗျာတရားအထွေရမလားတရားမှတ်ရမလားသူ့စကားနဲ့ထွန်ရမလားဂျီကဆရာသမားတွေဩဝါဒပေးတာကိုလည်းနားမထောင်ဘူးကိုဖျောက်6ကျင်6ပြောအဲ့ဒါဆိုရင်ဘာဖြစ်သွားတယ်လဲပဇာတလန်တာနာဖြစ်ပါမယ်ကိုကိုပဝန်းကြီးကတော့မအထင်သေးသွားတာဆရာသမားတွေဒီလောက်ပြောနေပါလေဒါကိုတော့မပြောဒါရီတမကစစ်မထောက်ဒါတဲ့မတိမလေးကြောင်ပြီးချော့ပြောနေပြောတယ်ဖြစ်နေကဲဘာဖြစ်လဲကို့အတွက်ကောင်းကျိုးတွေမဖြစ်ဘူးကြီးပွားခြင်းမဖြစ်ဘူးဒါဆုပ်ဖို့ရှင်းတာဖြစ်တယ်ဒါကြောင့်ဩဝါဒပေးတာကဆက်ပါဇက်ကတွတ်တွတ်ဩရတာမဟုတ်ဘူးဟိုတည်းရင်းနေဆိုလို့ရှိရင်နည်းနည်းပေါ့ပေါ့ပြီးဟုတ်ခတ်တခွန်းတခွန်းငါမနဲ့လောက်မှတခွန်းတခွန်းမပြောနဲ့နည်းနည်းပါပါလားထိရပဲယောဂီတွေနဲ့ထိနာမေးတာပြောနည်းနည်းထိနေရမယ်ကို့ထက်ကို့ထက်ဟိုတရားအားထုတ်တဲ့ယောဂီတွေကကို့ထက်တောင်တာတဲ့ယောဂီတွေအများကြီးရှိတယ်ကို့ထက်အများကြီးတာဘုရင်တို့ဟိုမှာမာစီအေတုံးကမြန်အောင်ဆရာတော်ကြီးပါပြောလဲဆိုတော့မင်းတို့ကြီးတဲ့အခုတရားအားထုတ်ယောဂီတွေယောဂီတွေကိုသွားပြီးဆရာမခန်းနဲ့ကိုတော်တို့ထက်အလွန်ကြောကျင်နေပြီယောဂီတရားတဲ့လိုပြောတာကိုတော်တို့ကတာမန်ပဲအရေးရှိရှိတာစာတတ်ပေတတ်ပဲရှိတာဟိုကလက်တွေ့အားထုတ်တဲ့တော်တော်ခေးရောက်နေတဲ့ပုဂ္ဂိုလ်တော့ဆရာမလုပ်နဲ့တောင်းပြီးတော့ဖြေမမားစီနဲ့တောင်းပြီးတော့ဆရာလို့ရင်ကိုတော်မှားသွားလိမ့်မယ်ကိုစကလုံးတစ်လုံးကပတ်ဝန်းကျင်အတွက်ထိခိုက်သွားတတ်တယ်အပြောမှားလို့ရှိရင်ဟိုအတွက်တရားအားထုတ်တဲ့ပုဂ္ဂိုလ်အတွက်မေတ္တာဖို့တာဖြစ်သွားတတ်တယ်ကိုစကလုံးကြောင့်ကိုယ့်ရဲ့စကလုံးမှားယွင်းခြင်းစကလုံးတွေပြောမယ်ကိုကအရေးရှိမရှိဘူး
ကဝိပဿနာဉာဏ်မှကိုမပေါ်သေးပဲနဲ့ဝိပဿနာပေါ်တဲ့ပုဂ္ဂိုလ်သွားပြီးတော့ဖြေမှလည်းငါဒါမှားနေပြီဟာကျွန်တော်တားလို့ရမယ်ဘယ်တော့မှအဖြေနဲ့ပတ်သက်ပြီးတော့ဘယ်တော့မှမဖြေနဲ့ကို့ပါဝါနည်းနေတယ်ကို့မှာစရဏတတ်တယ်မရှိဘူးကို့ကစရဏအာထုတကယ်အာထုတကယ်အတွေ့အကြုံကြည့်နေတယ်အဲ့ဒါကိုကပရိယတ္တိတတ်လေးရှိလားပရိယတ္တိတတ်ရှိတဲ့ပုဂ္ဂိုလ်ကတော့ပရိယတ္တိတတ်နေတယ်ကြည့်ပြကို့လာအာထုတဲ့ပုဂ္ဂိုလ်ကအော်ဘဝကြီးတနေ့လိုနေတယ်ဟုတ်နည်းနည်းလေးတော့ဒီတော့နည်းနည်းလေးပြင်လိုက်အဲဒီနည်းနည်းမှတ်ွက်တွေဘယ်လိုပေါ်နေလဲအဲချုပ်ွက်ပေါ်မှာဘယ်လိုရှိနေလဲအဲချုပ်ွက်ကချုပ်ွက်ပေါ်တော့ခန္ဓာဖြစ်ခြင်းလက္ခဏာကိုဘယ်လိုတွေ့သလားဟောခန္ဓာဖြစ်ခြင်းလက္ခဏာတွေဖြစ်ခြင်းလက္ခဏာတွေဘယ်လိုတွေ့နေလားဟောတွေ့လို့ရှိအမှန်တယ်ဘယ်လိုတွေ့သလားဆိုတော့ကိုယ်ကရောတွေ့ထားဗလားတရားပြတဲ့ပုဂ္ဂိုလ်ကိုယ်တိုင်ကလည်းဖြစ်ဖြစ်ကိုမြင်ဖို့လိုတယ်ကိုယ်ကိုယ်တိုင်မမြင်မဲနဲ့ရန်တုံးလို့တော့ပြောနေလို့ရှိရင်ကိုယ်စကားဟာခရီးမဆုံးဘူးမရှင်လို့ရဒါကြောင့်မလို့တပည့်တော်ကကိုကိုနဲ့ဖြစ်ဖြစ်မြင်ပြီးတော့မှတရားဟောတာသောတာပန်ဖြစ်တာမဟုတ်ဘူးဖြစ်ချင်းဖြစ်ချင်းကိုဝိပဿနာဉာဏ်ပေါ်ပြီးတော့မှလူလူတရားဟောဖြစ်တယ်ဝိပဿနာဖြစ်ဖြစ်ကိုမြင်ပြီးတော့မှတရားဟောဖြစ်တယ်မမြင်ဘဲနဲ့ရမ်းမဟုတ်ဘူးစကြဲကွာတရားပြတာစကြဲကွာအဲ့လိုဖြစ်ချင်းဖြစ်မြင်အောင်စူးစမ်းတယ်မြင်အောင်စူးစမ်းတယ်အလုံးလုံးတွေလွတ်တွေအထုတ်တယ်နီးတယ်အကုန်လုံးဆရာတော်တန်ဃာတော်ဒီမှာဒီဥပနိယတဲ့ဗယ်မိဗယ်နိမိတ်ဒီဩဟုတ်တယ်ဗယ်နိလေရတော့မှတ်ရတာအာသံတယ်ပဲနေတယ်မဲ့တာအားမရှိဘူးအဲ့တော့ကိုကဝိပဿနာဉာဏ်ပေါ်အောင်ကိုတည်းရုပ်ကိုရုပ်ပိုင်းဆိုင်ရာဤရုပ်တရားရဲ့ဖြစ်ခြင်းကိုတွေ့အောင်ရုပ်တရားရဲ့ဖြစ်ခြင်းကိုတွေ့အောင်ရုပ်တရားဖြစ်ခြင်းဖြင့်တွေ့အောင်ဝေဒနာရဲ့ဖြစ်ခြင်းကိုတွေ့အောင်ဝေဒနာဖြစ်ခြင်းကိုဝေဒနာဖြစ်ဖြစ်ကိုတွေ့အောင်သိညာရဲ့ဖြစ်ကိုဖြစ်ကတွေ့အောင်သိညာရဲ့အပြစ်ကိုတွေ့အောင်ပြင်အဖြစ်ချင်းဖြစ်ခြင်းကိုမြင်အောင်ဟောသင်္ခါရဝိညာဉ်နဲ့အဲ့ဒီခန္ဓာ၅ပါးကိုတပါးချင်းတပါးချင်းထောက်တော့အဖြစ်လက္ခဏာအပြစ်လက္ခဏာတက်ကိုဖြစ်ချင်းဖြစ်ခြင်းလက္ခဏာတက်ကိုသုံးဆင့်မြင်ရမယ်ပထမဖြစ်တာမြင်ပြတ်တယ်မြင်ဖြစ်တာပြတ်တာတတွဲချင်းမြင်အောင်။အော်၊တွားတော့ဖြစ်နေတာ၊တွားတော့ပြနေတာကိုလို့ညံနဲ့မှလှမ်းလှမ်းကွက်ကွက်ကွင်းကွင်းတွေ့နေပြီဆိုရင်အဲ့ဒီညံအရေးသေးဟာဝိပဿနာညံဖြစ်တယ်။အဲ့ဒီဝိပဿနာညံဒီရုပ်ကိုဖြစ်ဖြစ်နာမ်ကိုဖြစ်ဖြစ်ဝိပဿနာညံထိုက်ပြီဆိုရင်လေအရသာသိရှိလာတာ။ရှင်ဘုရားတို့တရားအထုတ်လို့ဥရိယဘုရားညံကနေရအကောင်းလို့ဟိုသင်္ခါရုပ္ပကညံအဆင့်ဝိပဿနာညံဘာလာဝဝိပဿနာပြသင်္ခါရုပ္ပကညံအဆင့်လောက်ဒီအားထုတ်ထားမယ်ဆိုဝိပဿနာရဲ့အရသာအဲ့ဒီလောကုတ္တရာအရသာအဲ့ဒီမှာသိကောင်းလားသင်္ခါရုပ္ပကညာဆိုတာကဘယ်ဝေဒနာပေါ့ဗောဝေဒနာတော့ကိုဒုက္ခဝေဒနာကိုလည်းမလိုက်ဟိုဒုက္ခဒုက္ခဝေဒနာကိုလည်းမလိုက်ရိုးရိုးဒီအလေလက်ကဘယ်ဝေဒနာနောက်ကိုလည်းတဏှာမှဒိဋ္ဌိနဲ့မကပ်ပါမယ်ရိုးရိုးလေးပုံမှန်ညင်းဤဥပမာဘယ်ရပြည့်တယ်ဥပမာလို့အရှိဘက်ကထွက်လာတဲ့နေမင်းကြီးဟာအချက်ကောင်းကင်ရံမလဲမကန့်ကြီးမြည်စည်းပါလည်းမကန့်ကြီးပဲကိုသွားရလန်သွားပြီတကယ်တော့အနောက်ခေါရမြေသွားပြီတကယ်တော့ဒီဝိပဿနာသင်္ခါရုပ္ပကညာအရှင်အာထုတဲ့ယောဂီပုဂ္ဂိုလ်ဒီအဲ့ဒီကဖြစ်ဖြစ်နေတဲ့လက္ခဏာကိုတခါတည်းဟတ္တရာထောက်တဲ့ကဖြစ်ခြင်းလက္ခဏာဖြစ်ခြင်းတာချင်းဖြစ်ဖြစ်နေမယ်ကြိုက်လူကညီအီရှိကဖြစ်ဖြစ်ဒါလေးပဲမြင်တာအပြင်လောကရဲ့အာယုံမတွေ့တော့အကုန်ခန္ဓာကိုယ်ပျောက်ပြီးတော့မှတ်စရာလေးတစ်ခုနဲ့မှတ်နေတာလေးတို့ဒါလေးတွေ့ပြီညာလေးနဲ့တစင်စင်းစင်းစားကြည့်ဒီညီအီချမ်းတော့ဖြစ်ဖြစ်နေမယ်ကြိုက်ပြီးတော့အရိယာဘုဘလောက်ထိုင်တိုင်း၃နာရီ၄နာရီ၅နာရီ၆နာရီ၁၀နာရီ၅နာရီခန့်နာရီ၂၀ထိုင်လဲဒီတိုင်းပြုံးပြုံးလေးပဲပြုံးပြုံးလေးပဲဘာကြောင့်လဲကိုယ်ထိုင်နေတယ်ဝိပဿနာညာထိုင်နေပြီးသားဖြစ်ဖြစ်နေမင်းနဲ့ထိုင်နေတဲ့ကဘယ်ကိလေသာမှမကတ်တော့ဘူးဘယ်ကိလေသာမှတည်ငြိမ်အေးချမ်းမကိလေသာတွေအလုံးခေါင်းပါပြီးနေတဲ့ကဖြစ်ဖြစ်နေမယ့်ကိဒါလေးတစ်ခုပဲရှိပတ်ဝန်းကျင်ဆိုတာကြည့်ကြရလဲအကြောင်းမရှိတော့ဘူးအဲ့ဒီကဣန္ဒြေသိကောင်းတယ်အဲ့ဒီအရိယာဘုခိုင်ခန့်သွားပြီမျက်စိအင်းတွေကလည်းကောင်းသလားမမျက်စိကအပြင်မကြည့်တော့ဘူးအပြင်ပဝန်းကျင်ကြည့်ရမှာကြောက်တယ်မကြည့်ဘူးနားကလည်းအတန်ကြားတယ်မလိုက်တော့ဘူးသူကအရိယာဘုခိုင်ခံတော့ပြီစက္ကုသောတာကဏ္ဍဇီဝကာယမနဆိုတဲ့အင်းတွေ၆ပါးတကလုံးလုံးတယ်အဲ့ဒါလုံကြုံသွားခြင်းအကြောင်းတရားသည်လက်တွေ့ကိုအားထုတ်လာတဲ့ဒါကြောင့်အဲ့ဒါတော့အားထုတ်ကိုပြေဝအားထုတ်လာပြီဆိုအားထုတ်ပြီးမှဒီတရားလေးကိုသဘောပေါက်သွားပြီဆိုအာအရသာသိရှိတယ်လူဖြစ်ကျိုးနဲ့တာအဲ့ဒီအရသာဝိပဿနာညာအရသာတကယ်တန်ဖို့ရှိတဲ့ဘဝဆိုတာနားလည်သွားပြီ။အော်ဖះဆုံးမှဒါကိုအဲ့တလို့ဒါကြောင့်မလို့ဒီနေ့ပရေဒီအားထုတ်နေရတဲ့တန်ဃာတော်များလည်းတနေ့နေ့မှအရှင်ဖះတို့လည်းပฏิပတ်တိလုပ်ငန်းကိုလုပ်ရမှာပဲ။ဒါပရိယတ္တိတစ်ခုတည်းနဲ့ရတ္တိလို့မပြီးဘူး။တစင်တက်ပြီးတော့ပရိယတ္တိကိုပฏิပတ်တိလုပ်ပရိယတ္တိပြီးတွဲပြီးရတ္တအရှင်လေးကိုတနေ့တနေ့မှနိုင်ဝဲနိုင်ဝဲရမနိုင်ဝဲမအနည်းဆုံး9မိနစ်က9မိနစ်မှ10မိနစ်က10မိနစ်မှအလေးချင်းလေးတည်းကိုယ်ပိုင်အလုတ်ကလေးတွေမလုံးမဖြစ်တဲ့လုံးလေးတွေတ
သောအဓိကဗရဏနဲ့တာမညာခွဲတာကိုပရိယပရိယဒီအလုတ်ကတော့အဓိကဗရဏလို့သို့သောတာမညာတို့ဒီအလုတ်လေးကိုလည်းဖြည်းဖြည်းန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 ဲ့လုပ်ရအဲ့တော့အလိချင်းနေအာကောင်းလာပြီဆိုငါရှင်တို့ရဲ့ပေါ်ပါတန်ဖို့ရှိတာကိုယ့်အတွက်ကျေးဇူးများတယ်လို့ကိုယ့်ရဲ့အမေဖေးတွေကိုယ့်မွေးဖွားလိုက်တဲ့အမေဖေးတွေပြူပြီးတိုင်းပြူပြီးတိုင်းအမေလို့ဖြစ်လို့ရရှိနေရပါသည်ကုသိုလ်မှတပါးကျေးဇူးဆက်ဆရာအကြောင်းမရှိဘူးမိဘနှစ်ပါးကိုလဲဝဲပေါ်လဲဝဲလဲဝဲလက်ခုံးပေါ်ပကုံးပေါ်ထဲမှာတင်ပြီးတော့နှစ်ပေါင်းတရာကျွေးရင်လည်းပဲကျေးဇူးလည်းမကုန်ဘူးတဲ့တရားနဲ့ဆက်မှကြည်တယ်တဲ့ငါရှင်တို့ရဲ့ဇာယံလို့တရားနဲ့ဆက်တရားနဲ့ကုသိုလ်ကောင်းတဲ့တရားလေးပရိယတိဓမ္မပฏิပတ်တိဓမ္မအဲ့ဒီပရိယပฏิပတ်ဓမ္မနှစ်ခုတို့ဖြင့်ကြိုးစားအားထုတ်လို့ငါရှင်တို့ဒီယခုအားထုတ်နေတဲ့ဗရာဏအလုတ်ကြီးကိုကြကုတ်ကြခဲကြိုးစားနိုင်ကြပါသည်အားထုတ်နိုင်ကြပါဆောင်းနိုင်ကြပါသည်ပြီးတော့တဘာနဲ့တဘာနေရာထိုင်ခင်းရတဲ့တယောက်နဲ့တယောက်ဝေးကွာတယ်ဝေးကွာတဲ့ခါမှာစစ်စနကမှာကျရင်တန်တဲ့စစ်စနနဲ့ပြည်တပြည်တို့ကြောင့်မှအထူးပြောချင်တာကနိုင်ငံရေးမလုံးနဲ့နိုင်ငံရေးအလုံးနဲ့ပဲပါမလို့နဲ့ကိုယ်လုံးမဟုတ်တာနိုင်ငံရေးလုံးမလုံးနဲ့ဟိုကိစ္စဒီကိစ္စမတွေးနဲ့ကိုယ်လုံးသည့်ပရိယတိပฏิပတ်တိဒီလိုကိုနှက်ဆုတ်တာဟိုလောက်ခါမေတ္တာဖို့တာအလုပ်တယ်အဲ့ဒီအလုပ်တရားငရဲပြီးရောက်မဲ့အလုပ်တယ်အပယ်လေးပုံရောက်မဲ့အလုပ်တယ်ကုသိုလ်ကောင်းမှုကိုအများရဆုတ်ချင်အလုပ်တယ်မလုံးနဲ့ကိုယ်လုံးမဟုတ်ရရှိတဲ့ဘဝလေးကိုတန်ဖိုးရှိတဲ့ဘဝမှာတန်ဖိုးရှိတဲ့ကုသိုလ်ကောင်းမှုတွေများများလို့ခရံတော်သားမဖြစ်နဲ့ပြဒနာမဖြစ်နဲ့တယောက်ကညနေလေးလောက်စကားလေးချမ်းမပြောနဲ့။အော်ကျမ်းတမ်းတဲ့စကားဆိုတာပြောရတဲ့ပုဂ္ဂိုလ်လည်းပင်ပန်းတယ်လို့အပြောခံရတဲ့ပုဂ္ဂိုလ်လည်းပင်ပန်းတယ်။ပင်ပန်းတယ်။ဒေါသလေးဒေါသဆိုတာဟာပြောစီမှလည်းကိုယ်လည်းပင်ပန်းတယ်။ပါဝင်ရင်လည်းပင်ပန်းရတယ်။ထိမ့်သိတဲ့ပုဂ္ဂိုလ်လည်းပင်ပန်းရတယ်။ဒါကြောင့်မလို့ငါလောဘရဲ့ငါဒေါသရဲ့ငါမောဟရဲ့ငါကိုနှပြန်ပြီးနှိစ်တဲ့ဒုတိယလောဘကြောင့်ပစ္စည်းကုန်တယ်။သောတာကြောင့်ပစ္စည်းကုန်တယ်မောဟတော့ဘဝပစ္စည်းကုန်တယ်ပြဿနာဖြစ်သွားတယ်ဆိုတာလောဘဒေါသမောဟကြောင့်ပြဿနာဖြစ်တယ်ဒါအဲ့ဒီပြဿနာကိုဖြစ်ရခြင်းအကြောင်းတရားဒီဒီစိတ်ကိုမဆောင်ချောက်လို့ဒါဖြစ်လို့စိတ်ကိုမဆောင်ချောက်တဲ့ဖရာအစိုးမကိုမလိုက်နာလို့ဒါကြောင့်မလို့ဒီနေ့ရဟန်းတော်များနဲ့တကောကွင်လေးတွေဆိုးကွင်လေးတွေချက်ရဟန်းတော်ဆိုးအားလို့ငါရှင်တို့ဒီဖရာရှင်ရဲ့အလိုတော်ကြောင့်ပရိယတိတာနာတော်ကြီးကိုကိုယ်စားကြဒါပရိသေသံဃာတော်များကိုယ်အလိုပဓာဏလုတ်ကလေးကိုကြိုးစားပြီပฏิပတ်တိသံဃာတော်များကလည်းပဲခြောက်ခုခြောက်ခုမလုံးနဲ့ခြောက်ဖဲခြောက်ဖဲမလုံးနဲ့ကိုယ်အလုတ်ကိုအလုတ်နဲ့တူအောင်လုပ်ရတယ်ရှင်ပြားတို့အတွက်ဘာမှပင်ပန်းစရာမရှိသင်္ကန်းလည်းအစင်းနဲ့ရှိတယ်ကြောင်းလည်းအစင်းနဲ့ရှိတယ်နေမကောင်းရင်လည်းဈာမရပြအစင်းနဲ့ရှိတယ်သံသင်္ကန်းကြောင်းစိပစ္စည်းလေးပါတယ်ဒီမှာဒီကြောင်းမှာဘာမှပင်ပန်းစရာမရှိအရှင်ဘုရားတို့အလုပ်လုပ်ဖို့တတ်လို့လေဒါကြောင့်မလို့တရားအားထုတ်မဲ့ရံတော်များတစိမ့်မမတကက်ထုချာတိတို့ညံတို့ဖြောက်ကိုအပြင်လောကအပြင်အာယုန်ဒီပေါ်မှာစိတ်မရောက်စီပဲနဲ့တစိမ့်မမဒီအခုဆိုရင်ရရှိအလုပ်လုပ်လာမယ်အဲ့တော့ကိုကိုကိုသူများထိုင်ထိုင်သူများထထအဲ့တို့စိတ်မကူနဲ့တစိမ့်မမကိုပရိယာပို့ရှည်ရှည်နဲ့မှန်အောင်ကြိုးစားအဲ့ဒီလိုကြိုးစားလို့ရှိရင်ရှင်ဘုရားများကျူစားတဲ့တရားသည့်အရှင်ဘုရားရဲ့အတွက်ဘယ်တကားပြေးသွားမှာပါ။ဒါကြောင့်မလို့တပည့်တော်ကတော့အားပေးုံပဲ။တပည့်တော်ကအားပေးုံပဲ။ဟောယူတာဟောပေးနေတာရော့ရည်လိုက်လို့ဗဇတ်တက်မှာထည့်ပေးလို့မရဘူး။အရှင်ဘုရားများကျင့်မှအရှင်ဘုရားတို့ရမှာ။ဒါကြောင့်မလို့ပရိယမကင်းတဲ့ပฏิပတ်ပฏิပတ်မကင်းတဲ့ပရိယတိသာနာတော်များကြီးကိုစိတ်ချမ်းချမ်းသာသာဖြင့်ဆောင်ရွက်နိုင်ကြပါစေ။စိတ်ချမ်းမြေ့စွာပဲဘုရားဆုံးမကိုလိုင်းနာကျေသုံးနိုင်ကြကုန်လေဘုရားဆက်ရောရိယာသူတော်ကမှသိရသောမြညာဘုံညာလေးပါချမ်းသာလင်းမြန်သောသိညာတို့ဖြင့်ရလွယ်ရောက်လွယ်မျက်မှောက်ပြုလွယ်နိုင်ကြပါစေသတည်းကဲတပည့်တော်ဩဝါဒဘုလို့ဆိုပေးဆုံးပါဘူးဦးစင်ဩဒဝန္တပြော